骷髅修道者里面那些材料没那么呢为那边的拉药比较狗牛家的路出来还是我忘记除非我打药把的路路比较好啊我走路去也都忘了呢但也都忘了弟弟的都在老板家嘛的弟弟的都在老家比较老白爬好的阿德玛勒为母后啊我就知道妈没论地的还是谁批判的比如勒为妈表我的斯卡拉努力拿的母丹的斯卡里批的努力拿套的妈母后不如勒为妈的以前来打谁批判的阿德吉拉妈妈勒为等等的阿德吉拉里所以妈表的斯卡勒为表不成了有那大美有表好不好呢第二的嘛第一的都是那嘛讨论的你他们写到嘛但不过也你他别过在几拉里都是在他家咯故事他那他们写的你他们有理的几拉嘛写的都出了牛角哎如果那在几下来打你那么谁批发的就都这个家了了呗就不爱压地价格了呗提前三码的这样提前三年是吧多强后你是咯对呗这个呗多强后你好呗不图嘛就业脑感细胞就业脑感细胞呢就业脑感细胞呢就是呗哎了呗都为的楼呢呗从看比萨你的时候就弄咱们就玩不起吧俺们没起他哈白在老体来了没人这里在那要点身体吧呗这里在那要来的卡家的咯奶奶爸爸的安娜家的独立的戏呗奶奶爸爸的安娜家的独立的戏啊那边闹就个我的屁老爸的威尼亚呢就不加水看下老爸的哎威尼亚呢等下出来看下那边老板家咯就都话就话怎么会下里漏来吧哎怎么会下里漏逼的老板家啊啊就都时间的等下他妈哪家家的努力的求我别话吧哎就都是怎么会下里去打理肯定都准备就顾等下他妈哪家家的提到我的婆姨去等下哪家家的就我提到的后你某种就是说肯定要呢就都呢谁要的卡屁屁就这些麻痹啊比如谁他屁吧嘞这个路面谁要的卡屁呢实在比如你太紧张地的谁就是有变比如怎么会压力屁呢谁叫把门就是说要被讲啊就是说怎么会压力屁比也白麻呗都是我数比如就个爱的路标吧嘞哎路标嘞看嘛咯比如嘞呗这秋啊到嘞哭嘞给你们标多少钱秋啊到嘞呗那我把呗标多少钱嘞哎你啊你比如呗就够不住有没嘞路就都说话了看不啥钱了呀路说看不啥了呜路这个路就有的路些就不好我没压力路就感觉我嘞啊路边大概嘞没得米你吧别的时候嘞压力不保护是另外要吧哎你这把枪先撇的五点元露出来没打住啊五点元啊你比如都有没有这个标吧都是啊都是那些吧的哎你这个都没打住一夜烧你白菜啊都没加点吧给有没有水有边路就不好看不要没没有什么有路没给吧的没给比闹当年怎么样提就不烧问你呢古尼路路都超半大都超半路都系列水了呗五点零我呗才算被加班了路没有给你交钱交给他们嘞不如拿到 A 里钱啊你啥比如就把我低端的呗这帮里里就那堵的就那多的帮老古来有的堵里里心里头对啊嘛就是交好不苦路没有路就是在歇菜跳
ဒီကနေ့တော့အသက်80လေးပဲရောက်လာပြီလို့ပြောပါကောဗျာအဲ့ဒီအသက်80ပြည့်လာတဲ့အဆင့်အထိအဲကျုပ်ဘဝလည်းမှန်ခဲ့ဘူးတာမရှိပါဘူးအဲမှန်ခဲ့ဘူးတာမရှိဘူးဆိုတာအသက်80ကိုမရောက်ဘူးလို့လည်းမှန်မှန်ဘူးအသက်80ကိုရောက်နိုင်မယ်လို့လည်းမှန်မှန်ဘူးပါဘူးဒါပေမဲ့ခုလောက်အထိအသက်80ရောက်တဲ့အချိန်အထိဒီတော်သမားတွေကိုဖြန့်ခွင့်ချီခွင့်ဟောပြောခွင့်ရနေတာအတွက်တော့ဒါဘာသာပါလဲကျုပ်လည်းပဲကျုပ်တို့တရားဓမ္မတွေရဲ့ဒါဂျေဇုတရားတွေနဲ့ပဲဒီလိုဖြစ်နေတာလို့ဆိုတာလဲကျုပ်စိတ်ထဲမှာအမြဲအောက်မေ့ပါတယ်တကယ်လို့ဒါကျုပ်တို့တရားဓမ္မတွေကအမျက်နာပြတဲ့အနေထားမျိုးနဲ့ဖြစ်ဖြစ်စာရေးတောက်တာအကူအညီထောက်ပံ့တဲ့အနေထားမျိုးနဲ့ဖြစ်ဖြစ်ကျုပ်တို့ကိုတစုံတယောက်မှလုံးသူမရှိဘူးဆိုရင်လည်းပဲကျုပ်တို့ဟာအခုလောက်အထိတရားဓမ္မဖြတ်ချင်ခွေဆ
lu at de atai pha the taw ma ma yoe ya au eh mya tha ri le pya ni ya de ta kae lo mya tha pya de so la le be chu lu ma a yin de myu phit da be ya a yin de myu phit da be lo so la phou ji ne a tu shi de lo so le mya tha myu chu ko pya ja ba paw ya a da le be chu ye ho di ariya taya dama ho ti chao de kha pha a yin de myu phit da phit de lwe chu lu ye di ariya taya dama ho ခုတည့်ရွယ်အထိကျန်းကျန်းမာမာနဲ့ပဲရုပ်တို့ဖြစ်တာဘုရင့်ဖြစ်နိုင်တာဟာတော့ဖြင့်တရားတော်မားတွေရဲ့အာရင်လည်းပဲပါရင်လို့သူပြောပါပါရုပ်တယောက်တည်းဆိုရင်ဖြင့်အဲ့ဒါလိုလည်းပဲဒီတရားဓမ္မကိုဘယ်လောက်ဖြန့်ကျင်ပြီလို့ဖြန့်ခွင့်ရမယ်လို့ထင်ပါဦးတို့တရားလည်းပဲကျုပ်ကိုမြတ်တာပြပြီးခလာအားပေးကြတယ်အဲကျော်လျော်သာရုပ်တို့ကိုတွေးဆုံပြီးတော့ပြကြတယ်နောက်စီဝါကြီးဝါလို့ဆိုတဲ
ီလည်းပဲပြောစင်တော့မချိုးငဲရအောင်သူတို့ကနေပြီးတော့အလုံးထောက်ပတ်ပြီးပေးနေကြတယ်အဲ့လိုပေးနေကြတာကမှမေ့ပြီးတကလားဒီအလုံးဟာတော့ဖြစ်ကျုပ်လုံနိုင်တဲ့အနေထားရောက်တာလို့သူတို့ပြောအောင်ပါအဲ့တော့အခုလိုမျိုးလိုအနေထားရောက်တဲ့အချိန်ကျတော့ကျုပ်လည်းဝါသာပစုံဖြစ်ပါတယ်ဘာဖြစ်လို့လဲဆိုရင်ဒါအသက်80အထိဒီဣရိယတရားဓမ္မကိုဖြန့်ချီနေခွင့်ရလိမ့်မယ်လို့ကိုယ့်ကိုယ်ကိုမမျှော်လင့်ဘူးပါဘူးအဲ့တော့အချိန်တွေလည်းတိတ်ကြသွားတဲ့အချိန်အထိအခုလိုမျိုးလိုတရားဓမ္မဖြန့်ချီခွင့်ရတာဖြစ်တဲ့အတွက်တရားဓမ္မရဲ့ရောက်နိုင်တဲ့အတိုင်းထွာထီတော့ဖြစ်ဟိုကမ္ဘာလောကထဲမှာပေါ့နော်ကမ္ဘာလောကထဲလို့ဖြီးပြီးတော့ပဲပြောလိုက်ကြပါစို့ဒီလူလောကထဲမှာဒါလူတစ်ယောက်စီကိုပေးလိုက်နောက်လူ2ယောက်စီကိုပေးလိုက်3ယောက်စီကိုပေးလိုက်စရှိတဲ့အဲ့ဒီလိုမျိုးကလေးပေးခွင့်ရတာဟာတော့ဖြစ်ကျုပ်စားကြီးရည်ခဲတောင်မဟုတ်ဘူးလို့ဒီလိုပြောပါမှာပါတရားတော်မားကြီးရဲ့စွန့်ကြီးလို့ဒီလိုပြောပါမှာပါကျုပ်တို့ကိုအခုလိုမျိုးလို့ကျုပ်တို့ရဲ့ဒီကျေးဇူးတရားဂုဏ်ယူသိကြတဲ့သူတွေရဲ့ဒါလှုပ်ဆောင်ချက်ကြောင့်အခုလိုမျိုးလို့အရိယဓမ္မဟာဖြင့်ဖြစ်ထွန်းခွင့်ရလာတယ်လို့ဒီလိုမျိုးလို့ကျုပ်ကတော့အသိမှတ်ပြပါတယ်ခင်ဗျားတို့ကလည်းပဲအဲ့ဒါလေးကိုကိုကိုယ်တိုင်ရဲ့ဟာငါတို့လှုပ်ဆောင်ချက်ဟာတကယ်တော့ထိရောက်သားပဲလို့ဆိုတဲ့အကြောင်းကိုခင်ဗျားတို့လည်းဝါသာတိုင်အောင်ပဲကျုပ်တို့ရဲ့အခုလိုမျိုးလို့ဒါအနည်း80မြောက်အဲတပားဝိဟာရီနေပါဒီလိုပြောလိုက်တာဖြစ်ပါတယ်တပားဝိဟာရီနေပေါ့အနည်း80မြောက်ကျိုးရဲ့ဝေးနေပါအဲဒါလိုပြောလိုက်တာဖြစ်ပါတယ်ဒါတော့ဖြင့်ဒါကြုံတယောက်ထဲရဲ့အဆုံးမဟုတ်ဘူးအများတို့တွေရဲ့ထောက်ကမှုပံ့ပိုးမှုကိုဖြစ်ပြီးဒီကလာဖြစ်ထွန်းလာတဲ့ဖြစ်ထွန်းချက်လို့ဆိုတာမျိုးခင်ဗျားတို့ဒါအတိပတ်ပြုပြီးဝါသာထင်ကြပါစေလို့ဆိုတဲ့အကြောင်းကိုကျုပ်ရဲ့အခုလိုမျိုးလို့အတိ80မြောက်မွေးနေပါအဲကျုပ်တို့ရဲ့ဒီတရားတစ်ပါးကိုဆောင်ရွက်ပြီးဒီကလာနေထိုင်တဲ့ဂုဏ်သိက္ခာကိုဂုဏ်ပြုဖို့ရန်အတွက်ခင်ဗျားတို့ရောက်လာကြတဲ့သူတွေအားလုံးကိုကျုပ်ကဒီစကားကိုပြောလိုက်တယ်လို့ဆိုတာမျိုးနဲ့ပဲသူပြောစကားကိုဒီကုန်းချုပ်ပါပဲဗျာဟုတ်ပါဗျာခင်ဗျားတို့ရဲ့ဘုရားကိုပြုကြတာညာကျုပ်စိတ်ထဲမှာဒါအပ်တတ်ပါတယ်ပြောပါဒါကျုပ်စိတ်ထဲမှာဒါအပ်တတ်တယ်ဆိုတာရိယတိသဓမ္မအတွက်တားတတ်တယ်လို့ပြောပါပါဗျာ။ဒါရိယတိသဓမ္မကိုကျုပ်တို့တွေဒီဆောက်ကြတာပါ။
ခင်ဗျားတို့လည်းဒီလိုပဲနောက်ပါးနေပြီးတော့ဒါအားရအင်းကြီးဖြစ်တဲ့ရှိနေတယ်လို့ဆိုတာသိရတော့ကျတို့လည်းပဲတော်တော်တအားဖြစ်ရတယ်လို့ပြောတော့ပါအဲဒီထက်မှာကျတို့အခုလိုမျိုးလိုအသက်80ပြည့်လာတဲ့အချိန်အထိအားထုတ်လာနေတာလည်းပဲခင်ဗျားတို့ရဲ့စူပေါင်းပြီးကျတို့ဘောမှာအားပေးနေတဲ့ချက်တွေပါပြီးပြီးလာလားကျတို့ပြည့်ဖြစ်လာတယ်လို့ဆိုတဲ့အကြောင်းစတော့ကလည်းပြောခဲ့ပါတယ်စားတဲ့တဘူတူပြီးတော့အဲ့လိုမျိုးလိုအားဖြစ်နိုင်အောင်အဲကျုပ်တို့တဲ့လူတွေဟာဒီ Facebook ကဲ့သို့သောဒီ Internet စာမျက်နှာမှာစကားတွေပြောနေကြပါတယ်ဒါမှမဟုတ်လည်းပဲရထဲမှာတွေ့တိုင်းကြုံတိုင်းတွေ့သူကြုံသူပေါ့ဟာခွင့်သာရမယ်ဆိုရင်စကားတွေပြောနေကြပါတယ်အဲ့ဒါအရိယာစကားတွေပါအဲ့ဒီအရိယာစကားတွေဟာအရိယာစကားဖြစ်နေဆိုလို့ရှိရင်တော့ပျောက်ပျောက်ပြက်ပြက်ဖြစ်တယ်အဲတော့စကားဖြစ်နေပျောက်ပျောက်ပြက်ပြက်မဖြစ်ဘဲစလုံးလေးတွေဖြစ်နေဒါလုတ်ထားလိုက်လို့ရှိတော့ဒါဟာတော့ဖြစ်မပျောက်မပြက်နိုင်တော့လောက်ဖြစ်ပါလို့ဒါမင်းတနည်းရပဲအတွေးရပါလေအဲဒါလို့တွေးရတော့ဒီသမားတွေဟာနေပါအဲဒါလို့ပဲကိုကြီးကိုငါရုပ်လိုတဲ့စကားပြောတတ်တဲ့သူတွေဟာမတော်တကားပြောတတ်ရင်ဇာရည်တတ်တာပါပဲစလုံးဖြစ်နေသိပ်ပြီးပြင်းပြင်းမရည်တတ်ဘူးဆိုတော့မှအကြောင်းအရာတော့တဲ့နေအောင်မှန်းနေအောင်ရည်တတ်ကြတာပဲအဲ့ဒီလိုမျိုးလို့ဖြစ်တဲ့အတွက်ရေးကြပါလို့ဆိုပြီးတော့ပြီးခဲ့တဲ့ Facebook မှာရေးထားတဲ့ပုံကိုအနေပါရဲ့ရေးချက်ကလေးတွေကိုစံနမူနာဖြစ်နေတောက်ကလေးတုပ်ရိုက်ခွာစားဆောင်လေးတစ်ဆောင်ရိုက်ခွာလို့ဆိုတော့အဲ့ဒါလေးကိုစားဆောင်တရားလောက်ရိုက်ပြီးတစ်ခါလာယူလာတယ်ဟုတ်ရှိပါတယ်နောက်ဆိုရင်တော့တလာတိုင်းတလာတိုင်းအဲ့ဒီလိုမျိုးလေးတွေရိုက်ကြရအောင်ပေါ့ဘလို့ကားတော့တကားတော့ပြောနေတာပဲပြောနေတယ်ဆိုတာလေအရိယာတကားပြောတာပဲဒီအရိယာတကားပြောတာကိုစာလုံးလေးချရေးလိုက်မယ်ဆိုရင်ဒါကြောင့်ရေနည်းနည်းဖြစ်ချင်းဖြစ်ဒါကြောင့်ရေများများဖြစ်ချင်းဖြစ်ဘာဖြစ်တယ်လဲအဲများများဖြစ်လို့များလွတ်နဲ့ထင်လဲနည်းနည်းလျှော့လိုက်ပေါ့နည်းနည်းဖြစ်လို့နည်းလွတ်နဲ့ထင်လဲနည်းနည်းတိုးလိုက်ပေါ့အဲလောက်ဆိုရင်ဒါစာလီဖြစ်သွားမှာပဲလို့ပြောချင်ပါတယ်ဘာဖြစ်ဖြစ်အဲလုံမှဖြစ်တာဗျစာလည်းပဲရေးတာမရှိရင်ဘယ်လောက်စာတတ်တာမရေးတတ်ပါဘူးစကားလည်းပဲအဲ့တိုင်းပဲပြောတာမရှိရင်ဘလောက်သာတတ်တာပြောတတ်ပါဘူးလို့ပြောပြောစကားပြောတတ်ရှိရင်စကားပြောတတ်ရှိရင်စကားပြောတတ်တယ်စာရေးတတ်ရှိရင်စာရေးတတ်တယ်လို့ပြောပါဗျာအဲ့ဒါလိုဖြစ်တဲ့အတွက်ကျွတ်တို့ဖြင့်နောက်တူတွေဒီတဲ့စားတဲ့ကိုတိုးပြီးတော့အကျိုးများလေဟောအဲ့စာလေးတွေရေးပြချပါလို့အဲ့လိုမျိုးလို့ပြောချင်တယ်ရေးချင်တဲ့လူတိုင်းရေးပါဘယ်သူမှကန့်တာမထားပဲအဲပေတိုင်ကတော့ရည်တဲ့သူကတော့ရှိနေရမှာပေါ့ပေတိုင်ရည်တဲ့သူရှိနေတယ်လို့ကြံတဲ့သူတွေကလည်းပဲအဲငါးချောင်းဖြစ်ဖြစ်ဆယ်ချောင်းဖြစ်ဖြစ်ရည်ချင်တာရှိရေးပါကြပြားရည်ချင်ရင်လည်းရေးပါအဲတခုရှိရတော့အဲ့ဒီရည်တဲ့ခါမှာစားပြီးချင်းပြီးမပြီးချင်းနေအကြောင်းအရာတော့ပြီးပေးကြပါလို့ဒီလိုလေးပြောရမှာပေါ့အရိယာအကြောင်းအရာလေးတော့ပြီးပေးကြပါအဲရည်တဲ့စာလေးတွေဆိုရင်အခုတပားဝရရည်ရှယ်ဝိသေတ္တသာရပြောတာပြောပို့လိုက်ရင်ตัวเจ้าหยาโหตีเป็ดมาป้อเจ้าหยาปี่ล่ะไม่ปี่ล่ะเจ้าหยาไม่ปี่รู้สิเนาะไอ้สาก็ไม่ป่าวป้อเจ้าหยาปี่เด้อริยะติสสาโหพอพะแจ่มาတော့ปี่เด้รู้สิไอ้สาก็ป่าปี่ตาปัดတော့ป้ออเยตาไม่ปี่รู้สุดแล้วเว้ยไอ้เยตาไม่ปี่รู้สาธิสากงหลุดตาเยลักษณะไม่ဝင်ปูឧបกัตตกังกิริยาริดาว่าใต้ไม่ปั่นจินปูผิดฉิผิดติสสาไม่ရှိปูအဲ့ဒါတော့စာပြင်တဲ့ပုံပေါ်နေပြီးတော့ပြင်ပေးပါပါ။အာကျွန်တော်ဦးစိတ်တက်တာပြောတာနေပြီးတော့စာပြင်တဲ့သူစီကိုတစ်ချက်အပြင်ခိုင်းပေးပါပါ။အဲ့လိုဖြစ်တဲ့အတွက်အကြောင်းအရာပြီးရင်စာမပြီး၊စာရေးအသားမပြီးခြင်းနေပါပါပါလို့ပြောချင်တယ်။အဲ့ဒီလိုလေးကျွတ်တို့ရဲ့အခုအနည်းရှိသေးပြင်ပြောက်တဲ့နေလေးပါစပြုပြီးကြလား။အဲ့ဒါကြောင့်လေးကိုတလာတိုင်းတလာတိုင်းထွက်ကြရအောင်။လာလိုက်တလာလိုက်ထွက်ကြရတယ်ဒ
ဒီเจ้าญาလေးကိုပြီးပြီးတော့ကိုယ့်ရဲ့အရိယာစိတ်ဓာတ်တွေဟာတိုးတက်လာပါလိမ့်မယ်။အဲဒါလိုပြောပါဒီအရိယာစိတ်ဓာတ်တိုးတက်ဖို့ရအတွက်ဒါလေးကိုလုပ်လိုက်တာဖြစ်ပါတယ်။တော်ဘယ်တော့ပြောသွားတယ်အဲဦးတန်းဦးတန်းထေနော်ဦးတန်းအေးဦးတန်းအေးဦးတန်းအေးပြောသွားတယ်သူဘာပြောသွားတယ်လဲလို့ဆိုရင်တော့ဒီအရိယာဓမ္မတိကျသူတွေတဲ့ပါဒီတဏ္ဍပုတ်ချတတ်တဲ့သူတွေရှိတယ်ဆိုဒီလိုပြောပါတယ်။ဘာဖြစ်လို့သူဒီလိုပြောတယ်လဲလို့ဆိုရင်ဘုရားထက်မှာတရားဝိုင်းလို့ဆိုတဲ့ဟာတွေရှိတယ်ဆိုရင်အဲ့ဒီတရားဝိုင်းတွေမှာဆိုလို့ဆွေးနွေးလိုက်ရင်အရိယသစ္စာတပါးတာအဲ့ထက်ပါတယ်ဆိုလို့ရှိရင်အဲ့ဒီအရိယသစ္စာတပါးဖြစ်ခေါင်းငုံပြီးပြန်ခဲ့ရတာမရှိတာဟုတ်သူတွေ့ပါဗျာ။တကယ်လည်းပဲခေါင်းငုံပြန်ခဲ့ရတယ်ဆိုတာဘယ်တော့မှရှိမှာမဟုတ်ပါဘူး။ကျုပ်တို့ဒီအရိယာသစ္စာတပါးအတိကသာတာအဲဒါလိုပဲတရားဝိုင်းနေကိုအကြောင်းအလျောက်သာကျုပ်တို့တွေကိုပြစ်ထည့်လိုက်တာခံရပြီးတော့ကျုပ်တို့လည်းတရားဝိုင်းနေတဲ့ကိုရောက်ရောက်သွားတယ်ဥပပါအိတော်ရာတရားဝိုင်းဆိုတော့ဗျာမြင့်ငယ်တရားဝိုင်းဆိုအဲဒီလိုတရားဝိုင်းနေတဲ့ရောက်သွားရင်ကျုပ်တို့ဖြင့်အားစိတ်ခွန်စိတ်လည်းမရှိပါဘူးအားစိတ်ခွန်စိတ်မရှိပြီပဲကျုပ်တို့ပြောဆိုတဲ့စကားကိုသူကြုံးဘူးကြုံးတယ်အဲ့လိုရှိပါတယ်။ဥပမာမြင့်ငယ်မှာတရားပုဂ္ဂိုလ်၄-၅ယောက်နဲ့ရုပ်ကိုမြင့်ငယ်ဖူးပြရတယ်ပြီးတော့ချပေးတယ်။ချပေးတော့အဲကျုပ်ကတရားဆွေးနွေးနေကြမရှိဘူးဗျာ။ဖခင်တို့ကတရားဆွေးနွေးနေကြဆိုတော့ဖခင်တို့ကစဆွေးနွေးအဲ့လိုလေကျုပ်ကနေသူတို့ပြန်ပြောတဲ့အခါမှာသူတို့ကပထူရီအဘောဒေသောဝါယောနဲ့စလာတယ်အဲ့ဒီစကားကဘထွေအောင်ဒီသောဝါရောလို့ဆိုတဲ့ဟာကလေးကနေရှေ့တက်ပြီးတော့ဘာဖြစ်ပါလို့ညာဖြစ်ပါလို့ပြောရသေးတယ်။အာအဲ့ဒီဘထွေဒီသောဝါကြီးတော့မပြောနိုင်ပါဘူး။ဒါကြောင့်ကလေးထားကပ်ပါလေ။အာဘာဖြစ်လို့လဲဖျား။ဒါပြောတော့ဖျားဟောထားတာပဲ။အာဘာလို့ပါလဲဖျားလို့ဘထွေအောင်ဒီသောဝါရောဖျား။ဘာမှမရှိတာကြီးလို့။ဥပမာခင်ဗျားတို့အခုစားကြရတယ်ကြွေးထားတယ်လို့။အဲတင်ဟောဒီရောတရတိရောလို့တကယ်လို့သာပထူရာဝတ္တိသောဝါယောကိုခင်ဗျားတို့တန်တန်ကြည့်ရယ်တရားဒီမှန်းလည်းသိပါမဟုတ်ဘူးလို့တင်မောဒီမှန်းလည်းသိပါမဟုတ်ဘူးလို့ကြောက်အောင်ပါအမိုက်တရားတွေရှိတယ်ဗျာလို့အဲ့ဒီအမိုက်တရားတွေလည်းအမိုက်တရားလို့သိပါမဟုတ်ဘူးလို့အဲပြောလို့ဆိုတော့ပထူရာဝတ္တိသောဝါယောကြီးတဲ့ကိုဗျာလို့ဖိုက်တိုက်ကလည်းပထူရာဝတ္တိသောဝါယောပဲတင်မောဒီတရားတွေလည်းပထူရာဝတ္တိသောဝါယောပဲဆိုတော့အဲ့တော့ခင်ဗျားတို့စားကြတော့စားလိုက်ရမှာမဟုတ်ဘူးလို့အဲအဲ့လိုမျိုးလို့ကျုပ်ကပြောတယ်သူတို့ကတော့ဖြင့်ကျုပ်တို့ပြောတဲ့စကားကိုတယောက်မှကျုပ်တို့ကပေါ့ပေါ့လေးပြောတာပါပဲလေးလေးနက်နက်ကြည့်တော့ပြောနေတာပေါ့ပေါ့ဒါလေးတွေကိုပေါ့ပေါ့လေးပြောတာကိုတော့သူတို့လှန်နေတဲ့အနေအထားမရှိဘူးဒါကျုပ်တို့ကမဟုတ်ပါဘူးကျုပ်တို့ရဲ့အခုတပည့်တော်နေလည်းပဲအဲ့လိုကြီးတယ်ပဲတရားဝိုင်းနေပါတွေ့လိုက်လို့သူတို့ဝင်သွားရင်တပည့်သူတွေငြိမ်နေကြငြိမ်သွားကြရတာကိုတွေ့ရပါပါဗျာဟုတ်ပါတော့ခွေးချင်းခွေးတွေ့လို့ရှိရဲ့အဲခွေးတစ်ကောင်ကနေပြီးတော့သွားဖြဲပြလိုက်လို့ရှိရဲ့အဲဂျန်နဲ့ခွေးရဲ့ကြောက်ပြီးသလားနောက်ဆုံးသွားကြတာမျိုးလို့ပေါ့ဒီလိုလေတရားသဘာချင်းတရားသဘာတွေ့လိုက်လို့ရှိရဲ့တရားသဘာသူ့တို့ကအရိယသစ္စာတရားသဘာကလေးဖြဲပြလိုက်ရဲ့သူတို့ဘာမှလှုပ်ရှားမရှိတော့ဘူးဟိုဇာပေမျက်နှာပြပေါ်မှာကြီးလိုက်လေဒီတိုင်းပဲသူ့တို့ပြီးခဲ့တဲ့ဟောဦးနေဝင်ပြောသွားတာလို့ပေါ့တော်ဆက်ချောက်ခုနဲ့ဒီဇင်ဘာလောက်ခင်ဗျာအာကျုပ်တို့ကိုရေးလိုက်ကြတာတော့ပါရှင်ဒီ channel တွေမဲ့ဒီနေရာနေ channel တွေကနေပြီးတော့သတင်းစာတွေကနေပြီးတော့ကျုပ်တို့ကနေပြီးတော့ channel အဲမဲ့ဒီမှာပြန်ပြီးရေးခွင့်မရှိဘူးရေးလို့မရဘူးသူတို့ကလက်မခံဘူးလို့ဆိုတော့ကျုပ်တို့ကလည်းအဲ့ဒီစာစောင်နဲ့ညီပြတဲ့အတိုင်းဘာလောက်အထိ Facebook ပေါ်မှာတည်ထားတာကဲရေးကွာဒါရေးဟာဒါရေးဒါရေးဆိုတော့ကျုပ်ရဲ့တက်တဲ့ဒီလိုချပေးတာပါပဲအဲခဏနေတခါတည်းအဖေကိုပေါ့ကိုတက်သွားလို့ဆိုရယ်ဘာမှသူ့လိုလှုပ်နေတာမရှိဘူးအဲ့တော့ဆိုလိုတာကတော့ပြည်ကျုပ်တို့ရဲ့မြင့်ငယ်ကတခါတည်းဆိုလို့ရှိရင်အဲသုံးလျောက်ကဒီသဘောတမရောက်နေပြီဆိုတော့ဘယ်သူမှတရားမဆွေးနွေးဖို့နဲ့အဖြစ်ကိုရောက်ပါတယ်တရားဆွေးနွေးဝိုင်းသားကိုအဲ့ဒီသူတွေချက်သွားရယ်ဆွေးနွေးရတယ်ရပါတယ်အဲ့လိုမျိုးလုပ်နေတာရှိတယ်ဆွေးနွေးရည်ရသွားရတယ်ဗကလည်းနောက်ကြတော့ခနဲ့ကြတော့တာပေါ့ပြောင်းဆောင်ကြတော့တာပေါ့အဲဒီလူတွေဟာသူတို့လိုပဲတရားသမားနေပြီးတော့
ကိုပါအရိယတစ္ဆာတရားတစ်ပါးကိုကူးရတယ်ဆိုတော့ဘိုးဘင်ဒီဘင်ကိုကူးတဲ့ခင်ကောင်းကျယ်တဲ့မြောက်ကြီးလေးဟာဒီလိုမျိုးလို့ဘိုးဘင်ဒီဘင်ကူးပါလို့မြောက်ကြီးခင်ကောင်းကျယ်ဆိုလဲဆိုတော့ဒီလိုများတာဇာတ်ကနေဆိုချရတယ်ပြောနေကြဆိုလို့ရတော့ဘသူမှဒီအရိယတစ္ဆာဓမ္မကိုအကျွမ်းလာတယ်ကျုပ်တို့မြတ်စွာဘုရားလည်းပဲအဲ့ဒါကိုပြောခဲ့တာပဲဗျဘယ်လိုပြောလို့ဆိုတော့တက္ခာတော်ဘဂဝတာဓမ္မတဲ့တရားရဲ့ဂုံကြီး6ချက်ထဲမှာတက္ခာတလို့ဆိုတာဘသူကမှအပုတ်ချလို့မရဘူးဘသူကမှရှုံချလို့မရဘူးဘသူကမှကဲလို့မရဘူးတယောလို့မရဘူးလို့မြတ်စွာဘုရားသူ့အရိယတစ္ဆာဓမ္မကိုအဲ့ဒီလိုပြောခဲ့တာဗျကျုပ်တို့ကလည်းမြတ်စွာဘုရားရဲ့အရိယတစ္ဆာဓမ္မကိုကြင်ထားပြီဆိုတဲ့အခါကျတော့ဘသူကမှပုတ်ချလို့မရဘူးဘသူကမှရှုပ်ချလို့မရဘူးဘသူကမှတယောလို့မရဘူးကဲလို့မရဘူးအဲ့တော့ဘာဖြစ်လို့ဖြစ်တော့ဓမ္မကဲလို့မရတဲ့အခါကျတော့လူကဲရကြတယ်လူပဲပုတ်ချရကြလူပုတ်ချလို့တော့မနာပါဘူးညတို့တော့လည်းတို့တရားပုတ်ချရင်သာဘုံတော့အဲတရားပုတ်ချရင်တော့အဲဘယ်လိုဆိုတာတို့တော့နေပြီးဖြည့်ရှင်းမယ်တော့ရှိတယ်အဲတို့တရားကိုအပုတ်မချနိုင်ပါဘူးလို့ဒီလိုပြောရတယ်အဲတရားမဟုတ်တဲ့ကျုပ်တို့ပြောတာမဟုတ်တဲ့ဟာတခုကိုခုနကဦးနေအောင်ပြောသွားတယ်လို့ပေါ့ဗါရယ်ကာမိတုမိစ္ဆာသာရဖြစ်ပါတဲ့တကယ်လို့သဘောတူတဲ့သူနဲ့သာဆွေရဲသူများဘုရားဖြစ်နေတောင်မှအပြစ်မရှိအောင်လည်းမကဘဲဥဒ္ဒတော်ရာသေးတယ်လို့ကျုပ်တို့ကပြောနေဆိုပြီးတော့ဟိုစာတောင်တခုထဲမှာဗါရယ်သူ့ရဲ့စာတောင်လေးနံပါတ်သူတို့ဖြတ်ချီခဲ့မြစ်တာတခုမေတ္တာတဘောဆိုတဲ့သူကနေပြီးတော့အဲ့ဒါရေးတာကျုပ်ကလည်းဒီမေတ္တာတဘောဟာရေးတာလေဒီစာလူရေးတာလေဒီစာအောင်မြတ်တို့များရေးတာလေလားဆိုတော့အောင်မြတ်တို့ကလည်းပါတယ်ဗျာသူတို့ကသူတို့မဟုတ်တဲ့ဟာကိုသူတို့ရေးဘူးဗျသူတို့မရေးဘဲနဲ့ကလေးတွေအဲ့လိုပြောပြီးကြလားရေးခိုင်းပြီးတော့ဖြန့်ခိုင်းမေတ္တာတဘောကကလေးတွေဖြန့်တယ်ကလေးတွေဆိုတော့တို့ကလည်းမဟုတ်ပါမသိဟုတ်ပါမသိပေါ့ထဲဖြတ်တာပေါ့ကလေးတွေဆိုတော့ကျွတ်တော့လည်းပဲဒါတော့ဖြစ်ပြန်ပြီးအေးအေးယူနေဖို့မဟုတ်ပါဘူးဆိုပြီးကျွတ်တို့ဒီလိုနေလိုက်တာပေါ့ကိုမမဟုတ်တာဆိုတော့လေကိုပြောတာမှမဟုတ်တာဆိုတော့လေဒါကျွတ်တော့လည်းအေးအေးယူဖို့မဟုတ်ဘူးပေါ့ဗျာအဲအဲ့ဒီလိုမျိုးလို့ရှိတယ်လို့ပြောရမှာပါအဲ့တော့ပြေခုနပြောသလိုပဲဒီစားဆောင်ကလေးလည်းပဲရေးခြင်းနဲ့စိတ်ပေါက်တယ်ဆိုရင်ရေးကြပါရေးပြီးတော့အဲ့ဒီဆရာတော်ကြီးကိုပို့ကြပါလို့ဒီလိုပြောရပါတော့အဲ့ဒီဆရာတော်ကနေပြီးတော့အရိယဘောင်ဒီပြောဆိုချက်ဟာဝေရလားမဝေဘူးလားလို့ဆိုတာစောကြောင်းပါပေါ့စောကြောင်းကြီးလို့အရိယဘောင်အဝင်နဲတဲ့ဆင်သူပြေးပါပေါ့လုံးလုံးမဝေဘူးဆိုရင်တော့လည်းပဲဒါချပါပေါ့ဝင်တယ်ဆိုရင်တော့အပြေပါပဲဩစာရေးသားအနေနဲ့အစ်စ်မမီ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 အစ်စ်မမီဘူးဆိုလည်းပဲစာရေးသားကိုပြင်ပေးတဲ့သူကပြင်ပေးပါပေါ့အခုနာလို့အကြောင်းအရာသာပြီပြီဆိုရင်ဘုရားမပြီတာတော့ကတော့လည်းပဲပြန်လို့ရတယ်လို့ပြောရတော့ဒါရေးချပါလို့ဒါလေးလည်းပြောရအောင်ပြီးတော့နောက်တစ်ချက်ကလေးလည်းပြောချင်ပါဗျာအဲ့ဒါကတော့ဗာလဲလို့ဆိုရင်အခုလို့တပည့်ဝိဟာရီနေပါတို့ကိုဂုဏ်ပြုကြပူဇော်ကြရတယ်ဆိုရင်သူတွေပို့ပြီးတော့ဒါတရားတစ်ပါးတည်းဆက်လျက်ပြီးတော့အဲဂုဏ်လုံးနိုင်အောင်အတွက်ဗာပြောချင်တယ်လို့ဆိုတော့အရိယတရားဆုံးဖြတ်ချက်ကျုပ်ကပြောခြင်းနဲ့ဗျအရိယတရားဆုံးဖြတ်ချက်ဆိုတာတကယ်တော့တရားယုံဟာ၃ယုံရှိတယ်ဗျတဘာပေါ်မှာတရားယုံဟာ၃ယုံရှိတယ်နိုင်ငံတော်တရားယုံဆိုတာတစ်ခုရှိတယ်ဒါကဘာဥကရေကပေါ်ခဲ့တာဒီဘာသာတရားတွေမပေါ်ခင်ကရေကပေါ်ခဲ့တာတို့ရဲ့အုပ်ချုပ်မှုတွေရဲ့ဆုံးဖြတ်တဲ့တရားယုံပေါ့ဗျဒါနိုင်ငံတော်တရားယုံလို့ခေါ်တာပေါ့အခုခေတ်တော့အဲ့ဒီတရားယုံဟာတကယ်လို့ဗျသူ့ကိုအစွဆွဲခံရလို့အမှုစစ်ဆေးလို့အမှုကျူးလွန်တယ်လို့ပြောလို့ရှိရင်အဲ့ဒီကျူးလွန်တဲ့သူကိုနိုင်ငံတော်တရားရုံးကအပြစ်ပေးတယ်တရားရုံးကအပြစ်ပေးတယ်ဆိုတာထက်တရားရုံးကအပြစ်ပေးတာတော့မဟုတ်ပါဘူးတရားရုံးကတော့ဒီလူဟာအပြစ်ရှိသလားမရှိဘူးလားတကယ်ပဲဒီသူဟာအပြစ်ကျူးလွန်သလားမကျူးလွန်ဘူးလားလို့မကျူးလွန်ဘူးပြောတဲ့တက်တွေကိုလည်းစစ်ကျူးလွန်တယ်ပြောတဲ့တက်တွေကိုလည်းစစ်အဲ့ဒီစစ်ချက်ရဲ့ဘသူဟာတော့ဖြင့်အာတန်တယ်လို့ဆိုတဲ့ဟာကိုကြည့်ပြီးတော့ကျူးလွန်တယ်လို့ဆိုရင်သူကျူးလွန်တယ်လို့ဆုံးဖြတ်ရတူကြီးอ่ะเออ तू ทุบဖြတ်ပြီးသွားရင်တော့နိုင်ငံတော်อ่ะနေပြီးတော့တစ်ချိန်တော့လှုပ်ထားခဲ့တဲ့ဥတွေရှိတယ်ဘယ်အပြစ်ကျူးလို့ရဲဘယ်လောက်ချရမယ်ဘယ်အပြစ်ကျူးရင်ဘယ်လောက်ချရမယ်လို့ဆိုတော့ဒါပြည်သူတွေကနေပြီးတော့သတ်မှတ်ပြီးသားဖြစ်တဲ့အပြစ်တွေကို तू อ่ะနေပြီးတော့ဒါဒီအပြစ်ကိုခံစေလို့ဆိုပြီးတော့
သူအပြစ်တက်ပေးလိုက်ပါတယ်တကယ်ကတော့အပြစ်တက်ပေးတာကသူဖြစ်ပေမဲ့လို့လေသူကအပြစ်လောက်တာမဟုတ်ပါဘူးပြည်သူတွေကနေပြီးတော့ဒါလုံးလို့ရှိရင်ပေးရမယ့်အပြစ်ဟာဒါဖြစ်တယ်လို့လောက်ထားတဲ့အတွက်ပေးတာပါအဲနိုင်ငံတော်တရားရုံးကမလုပ်တည်းလို့ဆိုရင်အပြစ်ရှိတယ်လားဆိုရင်တော့အပြစ်ပေးခံရမှာတော့မတော်လို့ပြောရမှာတော့ပေါ့ဗျာအဲ့ဒါဘယ်တော့အပြစ်ပေးတာလဲဆိုလက်ငင်းအပြစ်ပေးတာထောင်ရင်လက်ချပဲအဲ့ဒါမှမဟုတ်လို့ရှင်လည်းပဲဂျိန်တိုင်ရင်လည်းပေးမယ်ပေါ့အခုခေတ်တော့ဂျိန်တိုင်တော့မရှိတော့ဘူးလို့ထင်ပါတယ်အဲ့ဒါမှမဟုတ်လည်းပဲတီးတဲ့သိပ်ကြီးပါတဲ့ပြစ်ဒဏ်ကြီးဆိုတော့သေတံခိတောင်ပေးပါပေါ့ဒါအပြစ်ပေးတယ်အဲ့တော့တရားရုံးနောက်တရားရုံးဒုတိယတရားရုံးတရုံးကဘာသာရေးတရားရုံးဘာသာရေးတရားရုံးကတကယ်လို့ဗျာအပြစ်တစ်ခုကိုကျူးလွန်တယ်လို့ဆိုလို့ရှိရင်ဘာသာရေးကဘယ်လိုလုပ်မလဲလို့ဆိုလို့ရှိရင်တော့ဘဝမှာအပြစ်ပေးမှာဒီဘဝတော့ဒီသူအပြစ်မပေးသေးဘူးတေထိအပြစ်မပေးသေးဘူးအဲတော့ဘဝကြာရင်တော့ဒီသူကိုတကယ်လို့ခွေးလုပ်ငန်းမျိုးလုပ်တယ်ဆိုရင်ခွေးဖြစ်နွားလုပ်ငန်းမျိုးလုပ်တယ်ဆိုရင်နွားဖြစ်မယ်တဖိုးလုပ်ငန်းမျိုးဖြစ်တယ်ဆိုရင်တဖိုးဖြစ်ပါအစားရှိဖြစ်အဲ့လိုသူကတော့ဘဝအပြစ်ပေးတယ်အဲ့တော့နိုင်ငံတော်တရားရုံးကလည်းအပြစ်ပေးတယ်ဘာသာရေးတရားရုံးကလည်းအပြစ်ပေးတယ်အရိယတရားယုံဆိုတာရှိကြအရာအုပ်အဲ့ဒီအရိယတရားယုံကိုလူတွေအတိတ်တိတ်နေကြတယ်တကယ်တော့ရှိနေတာလဲတိလေတိကြပါတယ်ဗျာတိပေမဲ့အဲ့ဒီတရားယုံကိုသိတွေ့အောင်အရိယတရားယုံကတော့အပြစ်ပေးတယ်လို့ဆိုတဲ့နိုင်ငံတော်တရားယုံနဲ့လည်းမတူဘူးတော့ဘဝမှာအပြစ်ပေးတယ်လို့ဆိုတဲ့ဘာသာရေးတရားယုံနဲ့လည်းမတူဘူးသူကအပြစ်တွေကိုအပြစ်မပေးဘူးဗျာအပြစ်ရှိတဲ့သူကိုအပြစ်မပေးဘူးအပြစ်ရှိတဲ့သူကိုအပြစ်ကပျောက်သွားအောင်ဆေးပြစ်တယ်အပြစ်ဆေးပြစ်တယ်ပေါ့ဗျာအပြစ်မပေးဘူးအပြစ်ဆေးတယ်အပြစ်ဆေးရင်အပြစ်တွေပျောက်ဆက်သွားမှာပေါ့ပြစ်မရှိတော့ဖြစ်သွားမှာပေါ့အဲလိုမျိုးလိုဖြစ်တဲ့အတွက်အရိယတရားယုံကလူနဲ့အတက်လျော်ဆုံးတရားယုံပဲဗျာတကယ်လို့နိုင်ငံတော်တရားယုံကအပြစ်ပေးတာကတော့ကဲသူ့ကိုထောင်ထဲချလိုက်လို့ဆိုရှင်သူ့ထောင်ထဲနေရတဲ့အတွက်သူလည်းနေတာလေတခါသူ့ထောင်ကိုသိမ်းထားတဲ့အခါမှာကျမ်းပါရေးအတွက်တော့စားဖို့နေရေးအတွက်ရောအကုန်လုံးစောက်ရှောက်ပေးနေရတဲ့ဝန်ထမ်းတွေကလည်းပဲတခါတပြီးသူကပေးနေရတဲ့အတွက်ပြည်သူမှလည်းနေတာလေအဲနောက်တခါအစကသူ့ကြွေးနေမွေးနေရတာကိုမှပြီးပြီးတော့ဒီကြွေးရမွေးရတဲ့သူတွေမှလည်းပဲနေတာလေဟောသူပြောအဲ့တော့ရောမစိတော့အပြစ်ပေးရတဲ့သူပါလဲမတတ်တာဘူးအပြစ်ခံရတဲ့သူပါလဲမတတ်တာဘူးအဲ့ဒါကတော့နိုင်ငံတော်တရားရုံးကအပြစ်ရှိတဲ့သူကိုအပြစ်ပေးသည်ပေါ့ဗျာအဲဘာသာရေးတရားရုံးကတော့အဲ့ဒီလိုတော့မရှိဘူးနောက်ဘဝကြမှာသူ့ဘာသာသူခံဆိုတာပြောလို့တဲ့ခံရတာကတော့လေတိတိတော်တော်ခံရမှာပေါ့ဗျာနင့်နင့်တိတိခံရတဲ့ပုံစံတန်းရှိတယ်ဗျာအဲ့လိုဆိုတော့ဘာသာရေးတရားရုံးကလည်းပဲနိုင်ငံတော်တရားရုံးနဲ့ထပ်တူလောက်ပဲကြောက်စရာကြီးပဲဗျ။အရိယတရားရုံးကတော့တတိယဖြစ်တဲ့အရိယတရားရုံးကတော့နိုင်ငံတော်တရားရုံးလိုလည်းပဲနှုတ်နှစ်ဖက်တင်တာအောင်မလုပ်ဘူး။ဘာသာရေးတရားရုံးလိုပဲတစ်ခုတည်းတင်တာတာဖြစ်ပြီပဲ။သူကလည်းပဲနေနေတော့တော့တင်တာတာမဟုတ်ဖက်နဲ့တင်တာတာဆိုတော့ဒါလည်းပဲမကောင်းဘူးလို့ပြောကြတယ်။တကယ်တော့အပြစ်ရှိတဲ့အရာဟာအပြစ်ဆေးပြည့်ရင်အပြစ်ပြောင်းတာပဲဗျတကယ်တမ်းကတော့လူတွေပေါင်းရောက်နေကြရတယ်ဒီပေါင်းရောက်နေတာလည်းဗျတယောက်ယောက်ကနေပြစ်ဖို့တခုကျူးလွန်တယ်ဆိုရင်အဲကျူးလွန်တဲ့အတွက်ဒီသူကဆက်ဆက်ပြီးလည်းကျူးလွန်ပါဗျဘာဖြစ်လို့လဲဆိုရင်တော့ဘသူဖြစ်ဖြစ်လှုပ်လိုက်ရင်လှုပ်လိုက်တဲ့ဟာဆွဲဆွဲသွားတဲ့အတွက်အဲ့ဒီဆွဲသွားတဲ့အတိုင်းဒီအလုပ်မျိုးကိုထပ်ထပ်လုပ်တာဖြစ်တဲ့အတွက်သူကပြောမစင်တော့လူလောကအတွက်အနောက်ရှက်ကြီးဖြစ်ပါဒီလုံးလိုက်တာလေးကဒီလောကလုံးကိုအတောင့်ချက်မပေးဘူးလို့ထားနောက်ဆက်လုံးပါနောက်ဆက်လုံးပါတွေကဘု து ပေါ်ပါအပြစ်ကကြမယ်မသိဘူးလို့ဆိုတဲ့ခါကြတော့လောကအတွက်မငြိမ်မသက်ဖြစ်ရတဲ့အနေအထားကြီးအဒုက္ခရောက်တာဖြစ်တဲ့အတွက်လောကနင့်လာတယ်လို့ဘယ်လိုပြောရမှာပေါ့နော်အဲ့ဒါလို့နင့်လာတဲ့အတွက်ဒီသူ့ကိုကဲလူတွေနဲ့ခွဲထားလူအုပ်စုနဲ့ဗဒေဗဒေနဲ့ဆိုပြီးတကလားထောင်တန်းတန်းနဲ့ထည့်ထားတယ်ဆိုလို့တော့ပြောတဲ့အတိုင်းလူတွေတော့နင့်လာတာနင့်လာတာပဲလို့ဘယ်လိုပြောရမှာပေါ့နော်အဲ့ဒါလိုပေါ်ပဲလေနောက်ဘဝမှာပြည့်ပေးမယ်လို့ဆိုလို့ရှိရင်လည်းပဲအဲနောက်ဘဝပြည့်ပေးမယ်လို့သိရတာကမှမီးပြီးကြလား
အပြည့်ရရှိသူကတော့တော့ဘဝမှာရလားမရလားမသိဘူးပဲ။ကျန်တဲ့သူတွေလည်းပဲတော့ဘဝမှာလို့ဆိုရက်အတိကြီးကတိနေရတဲ့အခါကျတော့အဲ့တော့ဘဝအယုံကြီးကလူရဲ့ကောင်းထဲမှာဝင်သွားရောဗျာ။လူဟာတကယ်တော့ဘဝတိတာမှမဟုတ်တာ။တော့ဘဝမတိပဲနဲ့အဲ့ဒီတော့ဘဝအယုံကြီးယုံကြည်ချက်ကြီးကသူတို့ကောင်းထဲဝင်သွားတဲ့အခါကျတော့လူတွေကိုမြစ်ပတ်ဆုတ်ပြတ်ပုံစီလေးဗျာ။ဒီနေရာလေးအတွက်ကြုံလို့ပြောရမှာပေါ့နော်။ကျုပ်တို့တရားတွေမှတွေကတော့တော့ဘဝဆိုတာကိုယုံကြည်ကြတော့တဲ့သူတွေမဟုတ်တော့ဘူးလို့ကျွန်တော်ပြောရမှာပေါ့เนาะဘာဖြစ်လို့တော့ဘဝကိုယုံကြည်ကြတော့တာမဟုတ်တာလဲလို့ဆိုရင်ဒီကံတွေကိုမြင်တာဘူးဗျကျုပ်တို့တရားတွေကကံတွေကိုမြင်တော့အမှန်တော့ဘဝယုံတာကံတွေရဲ့အကျိုးမမြင်ဘယ်ဘာသာဘာသာကြီး၄ခုရှိတယ်ကျုပ်တို့မြန်မာပြည်မှာဘာသာကြီးလေးကိုတစ်ခုမှကံအမြင်မရှိဘူးကံကိုယုံယုံယုံထားကြတာယုံထားတယ်ဆိုတော့ဒီကံရဲ့အကျိုးကကံကိုမမြင်တော့ကံအကျိုးလည်းမမြင်ဘူးဗျာကံအကျိုးမမြင်တဲ့အခါကျတော့ဒီကံလောက်တာဟာအကျိုးတော့ရှိမှာဘာအကျိုးဖြစ်ပလဲလို့ဆိုရင်နောင်ဘဝမှာဖြစ်မှာဒီအကျိုးမမြင်ရတဲ့အခါကျတော့သူတော့နောင်ဘဝပြောတာပေါ့ဗျာအဲ့တော့ဘဝအမြင်ကြီးလူတွေကိုအသွင်းခံရပြီလို့ဆိုရင်တော့အဲ့ဒီတော့ဘဝအမြင်ကဘာဖြစ်တယ်လဲလို့ဆိုရင်တော့လူတွေကိုစိတ်ဓာတ်တွေအကုန်လုံးကိုလျှော့ကြပြီးတော့ခါရုံညံ့သွားစေတာဗျာအဲ့ဒါတခါတခါတွေဒါလေးလည်းအဖွင့်တင်လို့ခုကျုံနေတော့ကဖိဖိစီစီလေးပြောနေတာဗျာနော်တကယ်လို့များတော့ဘဝယုံလို့ရှိရင်စိတ်ဓာတ်အားကောင်းတဲ့သူတွေလားစိတ်ဓာတ်ယုံညံ့ပြီးညံ့ဖြင်းသွားစေတဲ့သူတွေလားညံ့ဖြင်းသွားစေတာဗျာဘယ်လိုပြန်ပြင်းသွားစေတဲ့တုံးလို့ဆိုလို့ရှိရဲ့ဒါဘာလေးဆိုလဲနောက်ဘဝဘာလေးဆိုလဲနောက်ဘဝနဲ့သူကောင်းတာလေးလှုပ်ချင်တော့မှကောင်းတာလှုပ်ချင်တာကသူလှုပ်တာမဟုတ်တော့တကယ်တော့ကောင်းတာလှုပ်ချင်တယ်ဆိုတာဒီမှာကောင်းလှုပ်လို့ဖြစ်တဲ့ကောင်းကွက်ကိုမြင်လို့ကောင်းတာလှုပ်ချင်တာကောင်းတာလှုပ်လို့ဖြစ်သွားတဲ့အဖြစ်ကကောင်းတဲ့အကွက်ကိုသူမြင်မှကောင်းတာကိုလှုပ်ချင်တာဗျအခုတော့ကောင်းတဲ့အကွက်လဲကောင်းတာလှုပ်လို့ဖြစ်တဲ့ကောင်းကျိုးအကွက်လဲ तू မမြင်ဘူး तू မမြင်ပဲနဲ့ तू ကနေပြီးတော့လှုပ်ချင်တယ်ဆိုတာဘာဖြစ်လို့လှုပ်ချင်တာလဲလို့မေးနောက်ဘဝအတွက်လှုပ်ချင်တာပေါ့လို့ပြောဘာမှမရှိတာကိုအကြောင်းပြုပြီး तू လှုပ်ချင်တာဆိုတော့ तू လှုပ်ကြည့်啊အဲ့ဒီဘာမှမရှိတဲ့ဟာအတွက်ရှိလို့ရှိ냐ပေါ့ရှိခဲ့ရင်တော့ဘာလို့ကောင်းတာပေါ့ဆိုပြီးတော့အဲ့ဒီလိုမျိုးလို့လှုပ်တာဆိုတော့အဲ့ဒီသူရဲ့အတိအားတိတ်ကိုပုံပုံဝါးဝါးလေးနဲ့သေးငယ်တဲ့အတိဖြစ်သွားတဲ့ခါကျဒီလူစိတ်ဓာတ်ကကြီးမြင့်တဲ့စိတ်ဓာတ်ဟုတ်သေးတော့လားဟုတ်ပါဘူးဗျာဟုတ်တော့ဘူးဗျာအဲ့ဒါကြောင့်မို့လို့ကောင်းမှုတွေကိုနောက်ဘဝအတိနဲ့လှုပ်လည်းပဲကောင်းလို့မရဘူးဗျာဘာဖြစ်လို့ကောင်းလို့မရတာလို့ဆိုလို့ရှိရင်သူ့အတိကသေးသေးလေးနဲ့လှုပ်တာအမှရှိဘူးအဲ့လိုမျိုးလို့ဖြစ်တဲ့အတွက်လူရဲ့အယီချင်းတွေညော့သွားစေတယ်လူရဲ့အယီချင်းတွေပြတ်သွားစေတယ်ဘာလို့လူဆိုတာဟာပါလှုပ်လှုပ်တကယ်ကိုတိုင်ကိုကြလှုပ်မယ်ဆိုရင်ကိုလှုပ်ရခြင်းအကြောင်းချင်းတာကိုအပြီးမြင်ကြတာမမြင်မဲနဲ့လှုပ်တာကတကယ်ကိုဟိုလဲတဲ့သွန်နေတဲ့ကျွဲတွေနွားတွေထုံမှုဆွဲနေတယ်လို့မျိုးပေါ့သူတို့ထုံမှုဆွဲကျင်တာမဟုတ်ပါဘူးဒီလေကြီးကိုညက်စေကျင်တာလည်းမဖြစ်ပါဘူးဒါပေမဲ့လို့လူတွေကနေပြီးတော့သူတို့ရဲ့ထုံတဘိုးကိုဒီကျွဲနှစ်ကောင်နွားနှစ်ကောင်ကိုတပေးကြလားတခါတော့ဘွယ်ကျိုးတဲ့ကြံ့ကြံ့တတ်တာတခါလည်းသဘိုးကြီးပါခြီးပြီးကြလားနောက်ကနေပြီးတော့နင်တာနဲ့မောင်းတော့ရှေ့မသွားဖယ်သွားမှာတော့ဒီတော့ရှေ့မသွားရင်သွားစရာရှိပါဦးတော့ရှိပါပါအဲ့လိုသွားတာနဲ့နောက်ကထုံကြီးတွေထည့်ကြီးတွေပါသွားတဲ့ခါကျမြေကြီးရှပြီးတော့မြေကြီးတွေကနေတော့ဟုတ်ဟုတ်ညံ့ညံ့ရတာဗျသူတို့ဆွဲကြလို့ဆွဲလို့ညက်တာမဟုတ်ဘူးအဲ့လိုဆိုတော့ဒီတော့တွေဒီကျွဲတွေဟာသူတို့ထုံတဲ့လုပ်ငန်းထုံကျင်လို့ထွက်တာမဟုတ်ဘူးလို့ဆိုတဲ့ဟာမျိုးလိုပဲကျုပ်တို့လည်းခုလည်းနောက်ဘဝနေပြီးတော့ဘာဖြစ်ပါလဲညာဖြစ်ပါလဲဆိုတဲ့ဟာကိုမြင်လဲမြင်တာမဟုတ်ဘဲနဲ့ယုံကြည်ချက်နဲ့ပန်းရံပြီးလုပ်နေပြီလို့ဆိုရင်ကျွဲတွေသွားတယ်မတူဘူးလားဗျာတူပါဘူးအတူတာအဲ့ဒါလို့ကိုလူကိုလူမြတ်နေဖြစ်သွားစေတယ်လို့ဘယ်လိုပြောရမှာပေါ့နော်ကိုလုံးတဲ့ဟာတော့ကိုပိုင်တော့ဖြစ်သွားတာပေါ့နော်ကိုလုံးတဲ့ဟာကိုပိုင်သေးတော့ရလားမှန်ပါဘူးဗျာဒီလေကြီးညက်သွားတာဟာဒီသွားတွေသူတို့ထုံလို့ပြောနိုင်လောက်အောင်သူတို့ဒါ
တို့ပိုင်သေးတော့လားပိုင်ဘူးဒီကျွဲတွေမားတွေဟာတို့ထွန်ထားတာလို့မပြောနိုင်လားဘာလို့လဲဆိုတော့နောက်ကမောင်းလို့သာသွားတာတို့ထွန်ညင်လို့မှထွန်တာမှမဟုတ်တာဆိုတော့အခုလူတာတန်းတာအစရှိတဲ့ကောင်းမှုကုသိုလ်တွေလုပ်တယ်ဆိုရင်လည်းပဲနောက်ဘဝဆိုတဲ့တခါလည်းနောက်ကနေပြီးတော့နှစ်တန်းနဲ့မောင်းနေတယ်လို့မောင်းနေတဲ့သူမရှိရဲ့လူရမလားဗျာလူပါပါအဲအဲ့ဒါလို့မလူရနဲ့လူရတော့ကိုယ်စိတ်နဲ့လူတာဟုတ်သေးတော့လားဟုတ်ပါပါဗျာအဲ့နောက်ဘဝကလူတွေတိလို့လားဗျာတိပါဗျာတိဟုတ်တော့နောက်ဘဝလူတိပါတော့ဗျာဟုတ်တယ်မလားနော်တိပါကျုပ်တို့သေးပါတော့ဗျဘယ်တော့လို့ဆိုတာတိကြလို့လားဗျာတိပါဗျာတိဟုတ်နော်ဘယ်နေရာတိပဲလဲတိဟုတ်ဘယ်ချိန်တိပဲလဲတိဟုတ်ဘာယောဂါတဲ့တိပဲလဲဘယ်သူမှတိကြတာမဟုတ်ဘူးလို့ပြောကြဘူးနော်သေးတာတော့မသိဘူးဆိုရင်တော့ဘဝဆိုတာသေးတာရဲ့ဒီဘက်ပါလားသေးတာရဲ့ဟိုဘက်ပါလားဟုတ်ပါဘူးသေးတာရဲ့ဟိုဘက်မှာဆိုတော့ဘယ်တိတော့မှာလဲဟုတ်တော့အဲ့လိုမသိပဲနဲ့လုံတယ်လို့ဆိုတဲ့သူရဲ့ရည်ချက်ဟာမြင့်သလားမမြင့်ဘူးလားမမြင့်ပါဘူးအဲ့မသိပဲနဲ့လုံတာဟာရည်ချက်မမြင့်ဘူးဗျာနော်ဒါကြောင့်မလို့သူတို့လုံတာသူတို့ပိုင်တဲ့အလုပ်ကိုခုခုလို့ဘယ်လိုပြောရမှာပေါ့တို့ပြင်ပိုက်ချက်တွေတခါတည်းအကုန်ကြာကြီးခံပြီးတခါလာလောက်ရတာဗျာအလုတ်ကမမြင်ဘူးမမြတ်ဘူးလို့ဆိုဖြစ်မရှုံးဘူးလားဗျာရှုံးပါဗျာရှုံးတယ်ဒါအဲအဲ့လိုမျိုးလို့ဖြစ်တယ်ဗျာဟုတ်နော်ဒါကြောင့်မလို့ကျုပ်တို့တွေကအဲပြောပစေတော့အတိတ်နဲ့လုံးချပါလို့ဘယ်လိုပြောရမှာပေါ့နော်တကုဏတကားနေရှေ့ဆက်ပြောပစေကျုပ်တို့အတိတ်နဲ့လုံးချပါလို့ဆိုတဲ့အကြောင်းအရာနေပြီးတော့ဘာဆက်ပြောမလဲလို့ဆိုရင်ကျုပ်တို့အခုတရားတာကြတယ်ဗျာနော်နောက်လဲတရားတာကြမှာပဲဆရာတို့ဟုတ်နော်အဲ့တရားနာကြတာကိုအဲဒီလိုလေးစိတ်ထားပြီးတော့ဒါကြတော့ပါဘယ်လိုစိတ်ထားမလဲဆိုတော့နားပါပြောနေတာသူဘယ်လိုစိတ်ထားမှာလဲလေနားပါပြောနေတာအမှားတော့ပို့ပြောနေတာလို့မြင်အောင်နားထောင်ပါဗျာနော်ဒါတော့ငါပြီးပြီးသားပါဆိုရင်ပြီးပြီးသားပါလို့ဟောကို့အေးဆေးဖြစ်မသွားဘူးလားဗျာဖြစ်ပါဘူးငါမပြီးသေးဘူးဗျာသူငါဒါလောက်ရမယ်လို့ပြောတယ်ငါမပြီးသေးဘူးဗျာဆိုအေးဒါငါ့ကိုဒါလုပ်ဖို့အတွက်ပြောနေတာလို့သိမယ်မဟုတ်လားဗျာသိပါတယ်ဗျာငါဘာပြောနေတယ်လို့နားမထောင်ပဲနဲ့တရားဟောနေတာပဲဆိုတော့ဒီလိုပဲတခါတည်းပကံဖြင်းလဲနားထောင်ပဲသမေသားရင်လဲနားထောင်ပဲဆိုတော့ဗျာဒါဘာလို့တော့ဆိုငါဘာပြောနေတာလို့နားထောင်တာမဟုတ်ဘူးဗျာဟုတ်ကဲ့နော်အဲ့တော့တရားနားထောင်ရင်နားမထောင်ခြင်းရင်အရှင်းပါဗျာနားထောင်ရင်ငါဘာပြောနေတာလဲငါဘာပြောနေတာလဲလို့ဆိုရင်ဟုတ်ပြီအဲ့ဒီငါပြောနေတဲ့လုပ်ငန်းဟာအဲငါရပြီးသားလားငါလုံးတက်ပြီးသားလားသူပြောတယ်လေလုံးတက်ပြီးသားဆိုရင်အင်းလို့ခေါင်းညိလိုက်မလုံးတက်သေးဘူးလို့ဆိုလို့ရှိရင်မလုံးတက်သေးတဲ့ဟာဆိုလို့ရှိရင်ငါလုံးရင်အကျိုးနည်းမှလားအကျိုးများမှလားလို့တစ်ခါစဉ်းစားလိုက်ငါလုံးရင်အကျိုးနည်းပဲဟာမဟုတ်ဘူးလို့ဆိုလို့ရှိရင်ဒါတွေ့ရတင်ဆိုင်ဓာတ်ဆိုင်ဆိုတာမျိုးလို့ဟောတာငါအလုပ်ဖြစ်ပြီဒီလိုမျိုးလေးသုံးဖြတ်ကြပါလို့ဒီလိုပြောရမယ်ဗျာเนาะအဲ့တော့တရားနာတယ်ဆိုတာရောရောတဲ့နာကြတာပဲဗျာเนาะနာကြပြီးတော့လည်းပဲကို့ဘာပြောတာလို့ကလည်းသိမထားဘူးကို့ပြောတယ်လို့တောင်သဘောမထားပဲနဲ့နာကြတယ်ဗျာတကယ်တမ်းကတော့တရားတိုင်းတရားတိုင်းကကို့ပြောနေတဲ့ဟာကြီးကြီးပဲပါလို့ဒီလိုပြောရမယ်ဗျာဒါလေးနဲ့စပြီးခင်ဗျားတို့ကိုပြောရမယ်ဘာပြောရမလဲလို့ဆိုရင်ဘလင်းကြာစကားဆက်လို့ပါပဲဘသူလဲဟိုပြန်သွားပြီဖြစ်တယ်တခါတွေ့ငယ်ရဘူးပြည့်စေဘူးပြည့်စေကပြောတယ်ဗျအဲဘုန်းကြီးမရှိတော့ရယ်ဘုန်းကြီးခေါ်ထားတဲ့ဘုန်းကြီးရေးထားတဲ့စာတွေအားတဲ့အဲရှင်တဘာဝမြန်ပြင်ကြပြုကြပြီးတော့လုပ်မယ်ဆိုရင်ဖြစ်ပါမလားပေါ့ဟာဖြစ်ပါလေဗျာလို့အကျိုးကဒီလိုပြောတယ်အခုလဲပြင်ပါလို့ကိုယ်မြင်တယ်လို့ရေးပါပေါ့တကလုံးကိုမြင်တဲ့တကလုံးနဲ့ရေးပါလို့ကျုပ်ကပြောတယ်ဗျာเนาะအဲ့တော့ခင်ဗျားတို့ကလည်းဟောဒီဟောနေတဲ့တရားဟာခင်ဗျားတို့နားတဲ့တရားပေါ့ဗျာသူပြောနေတာမဟုတ်ဘူးเนาะခင်ဗျားတို့တရားတစ်ခုနားရင်ခင်ဗျားတို့နားတဲ့တရားဟာဒါဘာအတွက်မှမဟုတ်ဘူးငါအတွက်ပြောနေတာလို့ဒီလိုမျိုးလေးတော့ခင်ဗျားတို့ကိုလက်ဆောင်ပတာပေးနေတာလို့ဟောဒီတရားဟာပေါ့ဗျာငါ့ကိုပြောနေတာလို့အဲ့လိုမျိုးလို့သိအောင်တာပါငါ့ကိုပြောနေတာလို့သိပြီလို့ဆိုရင်ဒီတရားကိုဘယ်သူမှပြောမနေနဲ့ဗျာဆိုလိုတာကတော့ဘုန်းကြီးကဒီလိုဟောတယ်ဒီလိုဟောတယ်လို့ဘယ်သူမှပြောမနေနဲ့
好不能高就是这个独边边边边火了后给的啦独边边边边火了后不边他都不火了那来那不火了那来那不火了那来那不火了后也独边边边边边好不能这个都哎的呀哈那来那不火了那来那不火了来那比比啦来那比比所以哎的呀我过这个楼的股票啊在这路标好不能这个楼啊标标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 好不能他们都能不能独立的后屋都不要嘛好吗哎呦他们都不要你了。他们都不要你了现在对他们都不要他。第一个我都不要掉我不要讲西部。我不要路出去那不地的好呗。那都我不地的好都不要地方不要。哎呦说那不要的这个出去那地方多。第一个啊这个叫我们地方都得说了看不要多。那里来那那里的朋友的呀我们就来就是全球都表来的家里啊哎怎么样呢怎么样表你家里家这家也这个楼那嘛这家那气的呀这家的楼表也这家的楼那的楼那嘛那气的是吧都在米家了都在米家都没有了都在米家嘛吧呀我不把你那嘛哦小鬼气的呀小鬼都表来呀听说啊小鬼我们地的流水那里呗啊小鬼气的有好的办法也就像那把流水管表来耶这个那么地无片吧我小鬼我们地无出了去哎这边都啊也那小鬼我地无出了去好的也就像那把呀小鬼气的流表来耶这小鬼出来我看到面试的话抓比面不那么面不啦小鬼出来小鬼都不在干这个当雷人比较都不该入的哦这个当雷人比较也麻烦不好好不好我哭的要好的是因为的要好的是个路啊这小鬼出来还没有地的路可能都地比他都偏高嘛偏麻烦呀可能都地比他不好的这家没得呀都哭的呀都出来还没有路路巴拉路线哦奶奶的羡慕呀好不好哎你这个路啊过年登记没人地的这样偏的对不对别阿都记得他的别阿都干的别阿都违反的那是这个楼呢啊有不出比这些这个楼呢不好不呀有不出比这些这个楼呢所以呢来来嘛这边你一大的来来嘛这边你背大的讲表面所以来回你来面呢这边你来面呢一大的来面呢这个那得地的呀哎路没有路到处的呀这个那得地的路公车的呀来公车不叫你表面所以地的呀哎公车不好用到来公车叫你表演来对不对不过不也人力的他才要买菜啊干这个楼呢不好路线这么低但不也人力的他才要买菜啊这个屁哦对不管你比如年年里来啊给大家哦不不低的这个楼吧来你这个楼干不低那他不标你比如路线不标的这个楼不不低路线你在那里吧不啦不过格拉一点话你不知道什么样的路车你的格拉路车你的所以路面那些你他几路车的蛮低的哦你格拉一把票来了我没老朋友来了没马回来了你格拉一车你的路车低啊我们这都没马回来了路的过不地的这个路所以过啊你比不你啊过不地的这个路所以他把这个路呢他把票来了路出来还没有低啊没啊哎呦没了我哎你给都不得啊没了你不要哦哦看了来看着这个呀你给了来找我一样我给你这个来没来干呢哎呦来呗哦干这个呀就都来给你了哎呦没他的离他西欧亚的呀没了就够哦干的那他都完了看了我没了把他没多少没说的就够高端那要来给他读那个年要开要不然没有把够多少年把路不如把他没包开了
不打虎家别个都没嘛，哎，就讲别的。那么你这里来了，咱们家里打来家了，没虎的，那都去那边，都来不打没了，不没了虎的。都来不没了，不打一抓比别打别了，里边都漏嘛的。哎，那不打没了，就其他在哪去了？他都打了，都不打没打了。后头哎，那那边过年专门回来些，不对，都来不地来不不修，就来不急了嘛。现在大家，你做不要不离那边山咯，你做不要那嘛，不得跟这家里有多没来搞，家里有没来搞，去马哈干的吧个，你阿米的酒嘞，全家嘛要拉米喏，你阿米的酒比嘞看见哦，当家里地位比咯，都当家里哦，皮阿个把马多地都，去马哈干的吧没了喏，哎呀，把路打了去，不打没了了，好啦。我大楼的做八年比较大的了，八年比较大的了，我就都没了，那不对有样的了。哎，那我我大比较大的了，就做比较了。他一个楼，那楼没嘛了，不加了，是吧？我来个厉害来的，他们家来的，大的大的来给他买来的，给二楼标的呀，二楼啊，外边，都我们地大家了些，有几年那个，哎，那他们地有海楼，标有呀，都话那边，这个厉害的，他们家来的呢。好么看，我也留留到底下西门去嘛，我听他来了。哎，留到好在家面的路基里啊，楼桥大屋，楼桥的看见了这个里的，过不地的这个我表妹也出来问里呢不？问里呢看见，我听来讲啊，比亚外出来，明明比到这边老家了，西门房喏。哎，留在米亚那边，过不地的还算。哎，留在地亚的那的算，地亚啊，过年啊得你在当好姑爷，你在当好姑爷出来。我爹咱店家户，店家他户的都不好户嘞，哎，都不好的，看见了。爹的呀，这个楼里干了呗，我弟的这个楼里皮厚呀，这个开心那边。我们把他爷的呀，我们弟的这个楼叫庙外村，就居民的老妈妈奶奶的哇。咱那看面住的住的比较大，就叫我两百多，哎呦，咱那看面住的，东里也老婆呀，东里俺也老婆。他那两百岁，你要开始了是咯？你要那么出门呢，看毛毛不看表家了？好偏心不好干，那苦了我哈了，苦你歪了。那你表现没面貌偏嘞？他没面貌苦你也嘛拉吧？哎，你说苦你苦，你这偏心苦啥？那看我公家苦嘞？啊，俺偏心，说你都打大比表你来玩苦大苦。苦你白露露呢，偏心不多都你都打大表你了。啊，没有，就你就打打打比标你啊，完了，他就是说比标了都。没二个大，二个大的偏心嘛，专门给到乌家都没有。他给到他婆婆嘞，他偏心苦了呗。别的楼是没，哎，这个楼人家没几大嘛，别的二个大是吧，八楼嘛。这个二个大嘞，那地方都有点乌家。完了，都过这个嘛毛病，巴黎这个里。地方家人哦，二个大出来，我立马的。比如啊，把这个事情了写，调点调多家回家来嘞，那把写哦，多家了写，阿那边的了，我干我干嘞，这个表单嘞，雷查写了表嘞，买了我干是了，昆比娃了表他话呗，啊，古罗牛罗就那多米拉的昆比娃，哎，哎，罗牛罗表嘞多不？他们爸妈边那个我干那嘞，那个地啊不富，他们他家都来了，我干那不错，屋嘞留了些地啦，地老不给了，那个地拉了没了钱啊，哦，地不远喏。这我家那边没地屋了，这都是家业干大了，家业干做大了。我过年老大的包片嘞，我们过年老大的家业干哪管？这个老没这边三位，没过年老大他家业干哪管？哎，俺老嘞没屋包嘞，没有变过年老大老的，没表的老大老大，都是我自己干好的。弄点表大的，我自己干没表大包片。没弄点表来，我自己干哪管了？没啊，没我搞来的，大爷一路走，他们家路出来的，他们我自己干庙的啦。他这边我自己干庙，庙户的，都是这边弄点表来了，我自己干好户挂了没啊？但不老干啊，搞了没来看见，不老干我没地了都，不老干还土地。我干啥嘞？没地，我干干嘞没地，我自己干嘞没地，不老干嘞没地。这大把桌子，看得到别的屋了，别的屋别的表。哎，留地户的，这路这边大把桌子，看得到别的屋，表把时间就看，皮鞋也得拿，地鞋也得拿，都皮鞋拿到马路，皮鞋地马路边，就路过哎。这看嘞，哪话呀？比如到嘞幺路，
ဒီတရားဓမ္မတွေဆယ်ဝါးနဲ့နီးပါပြီအဲ့ဒီအချိန်ကြပါဘုရားပြောက်သွားလို့ရှာလဲရတာလေကျုပ်ဘဝထဲမှာကျုပ်ငယ်တော့ကိုယ်ွယ်တယ်ဘုရားမရှိဘုရားတို့တောင်အဲ့လိုဖြစ်ဖူးကောင်းမှဖြစ်ဖူးပဲလို့ပြောရမှာနော်ကျုပ်တို့ငယ်တော့ကိုယ်ွယ်တယ်ဘုရားကတော်ဘဝကိုလည်းညှို့ထိုးပြီးတော့ကျုပ်တို့တွေကိုညွန်ပြနေတယ်ဘုရားဗျာအဲ့လိုတော်ဘဝညွန်ပြနေတယ်ဘုရားဆိုတော့ဘုရားကပြောလိုက်တာသူတော်ဘဝကိုပြောဘူးလို့ဩဒါလိုပြောလိုက်တော့တကယ်ဘုရားနဲ့တကယ်ဘုရားကသူဖြင့်တော်ဘဝကိုညွန်ပြနေသူမဟုတ်ဘူးဆိုတဲ့အကြောင်းကိုတော်ဘဝဆိုတဲ့စကားကိုဖြစ်တယ်လို့ရောမဖြစ်ဘူးလို့ရောသူမပြောဘူးလို့ဩဒါလိုပြောလိုက်တော့ဟာသူကိုယ်ပဲတယ်ဘုရားကတော့တော်ဘဝညွန်ပြနေတယ်ဘုရားဟာမဖြစ်ဘူးလဲညွန်ပြတာပဲလို့တို့နိဗ္ဗာန်ရောက်အောင်အတွက်တို့ဘုရားနေပြီးတော့တိုက်တွန်းနေတယ်ညွန်ပြနေတယ်လို့တို့သိထားတာလို့အခုတော့နိဗ္ဗာန်ဆိုတာတော့ဘဝဘာမှမရှိတာလို့ဆိုတော့ဘာမှမရှိတဲ့စကား तू မပြောဘူးလို့ပြောတော့တို့ဘုရားပြင်တော့ဘဝညွန်ပြတာတခုမှမဟုတ်ဘူးဟာဒါလို့သိတော့ကိုအခုသိရတဲ့ဘုရားနဲ့အရင်တော့ကတော့ဘဝညွန်ပြနေတယ်လို့သိရတယ်ဘုရားခြားနာနေတဲ့ခါကျတော့ကိုတော့ဘဝညွန်ပြရတဲ့ဘုရားကိုကိုယ်ကွယ်တာကဟာဘုရားမဟုတ်ဘူးပဲလို့ကိုကိုယ်ွယ်တဲ့ဘုရားကိုဘုရားမဟုတ်ဘန်းတော့မှအရင်ကမသိခဲ့ဘူးဗျာ။ဟောတော့ကြီးတဲ့ခါကျမသိသွားတာဗျာ။သိသွားတော့ဘုရားပြောက်သွားဗျာ။ခါငါဘုရားတပည့်။သူထားသလိုနေနေတာ။ तू ကကတုံးတဲ့နေဆိုကတုံးတဲ့နေရတာ။ तू ညတာထမင်းမစားတဲ့ဆိုညတာထမင်းမစားအောင်။ तू အိထောင်ဝပြုတ်နေဆိုအိထောင်ဝပြုတ်အောင်လို့။ तू စကားနားထောင်နေတယ်ဆိုပြီးနေပဲ။ तू လည်းငါတို့ကမသိဘူးလို့ဆိုတော့ငါတို့တော့အယူတော့ဖြစ်ပြီ။အဲ့တော့ဒီလိုပြောလို့မဖြစ်အောင်ပြဒီဖျားတော့မြန်မြန်တွေ့အောင်ရှာမှဆိုပြီးတော့ရှာလဲရတဲ့ပြင်ရှင်လေးမူးနောက်နေအောင်ကိုရှာရတာကျုပ်စေအဲမတော်တဆအကြောင်းအလေးသာအကြောင်းတက်ပြီးကျုပ်တို့ဖျားကိုအရိယတစ္ဆာဟောသူဆိုတာလေးပြန်တွေ့သွားလို့ကျုပ်ပြန်တော်သေးတော့တယ်လို့ပြောရမှာပေါ့အခုနတော့တဏှာမြင့်တူးရဲ့လို့တော့ဘုရားသိပါမလားဗျာသိပါဗျာတိ ਉ အဲ့လိုဖျားဟောသူသိပါမလားဗျာသိပါဗျာဘုရားမသိဘူးလို့ထင်တော့ဘုရားဟောတဲ့တရားဆိုတာဝေလာဝေးမသိဘူးဘုရားဟောတဲ့တရားကိုဝေလာဝေးမသိဘူးလို့ဆိုရဲအဲ့ဒီတရားတွေကိုဆောင်ယူပြီးတကလားတကားတကမတွေကြီးကိုဖြန့်ဝေပေးနေရတယ်လို့ဆိုရဲလုပ်ငန်းကိုလုပ်နေရတဲ့တန်ခါကိုတို့သိပါမလားသိပါဘူးဗျာဘုရားယန္တနာလည်းမသိဘူးတရားယန္တနာလည်းမသိဘူးတန်ခါယန္တနာလည်းမသိဘူးဩဃာသလည်းမသိဘူးကာယကံလည်းမသိဘူးဝစီကံလည်းမသိဘူးဒေါကံလည်းမသိဘူးတပ္ပဒေါကလည်းမသိဘူးတရားရဲ့နာတရားရဲ့နာတန်ခါရဲ့နာလည်းမသိဘူး6လုံး9လုံး10လုံးစကားလေးစပြီးတော့ရှိခိုးလိုက်တာစကားလေး10လုံးရှိတယ်အဲ့ဒါတစ်လုံးမှမသိဘူးသိရလားဗျာမသိပါဘူးဗျာအေးမသိဘူးဗျာเนาะဒါဘာဖြစ်လို့မသိလားမသိတာလဲလို့ဆိုလို့ရှိရဲ့ကိုကအပန်ကံအရိယတစ္ဆာတပါကိုရသူရဲ့အဆူဆုံးမကိုမရလို့လို့လိုပြောရမှာဗျာเนาะတုတ်တုတ်အမှန်ကံအရိယတစ္ဆာဓမ္မကိုရတဲ့သူရဲ့အဆိုဆုံးမကိုရရင်တုတ်တုတ်ဓာတိတိတာပေါ့တိရမှာပေါ့ကိုပြောတဲ့စကားလုံးကိုကိုတာဝန်ခံရမှာလေအခုတော့ကိုပြောတဲ့စကားလုံးဘုရားကြီးကိုသွားပြောနေတာဩဃာသဩဃာသဩဃာသနဲ့သွားပြောနေတာ तू ပြောတဲ့စကားလုံးတောင် तू မသိဘူးလို့ဆိုလို့ရှိရင်ဒီလိုပြောတဲ့သူမျိုးကိုဘယ်လိုပြောရမှာလဲဗျာဟုတ်တော့တကယ်တို့တိတို့တာပြောတာနဲ့မတူဘူးလားဗျာတူပါရဲ့ကလေးကလေးတွေကစားကြတယ်အိုးချံကွဲကလေးတွေဗကကွဲကလေးတွေနဲ့တခါတဲ့ဒါမိုဟင်းကရောက်နေတယ်ဆိုသလိုလားသိရွက်ဒီလီလို့သိပွင့်နေလီလို့ဟုတ်နော်မလေးဒါကတော့ဒီလောက်ပဲရနိုင်ပဲလို့ဒါနောက်ထပ်တော့ထည့်မပေးနိုင်ဘူးလို့ပါလို့ ਨੇ သူတို့ပြောနေတယ်အဲ့ဒီလိုပြောရတဲ့ဟာတို့တိတို့တာလားတကယ်အမှန်တလားတို့တိတို့တာလေမသိဘဲနဲ့ပြောတဲ့စကားတွေဟာဘာစကားလဲတို့တိတို့တာတို့တိတို့တာစကားတွေအဲ့လိုတူတီးတွတ်တာစကားတွေကိုလို့ဒါကျုပ်တို့ဗုဒ္ဓဘာသာတွေပြောနေကြတယ်ဗျာဒါအဲ့တော့ဆိုလိုတာကတော့ကျုပ်တို့ဗုဒ္ဓဘာသာတွေဖြစ်ပေမဲ့ကျုပ်တို့ကဘာမှမတင်ကြရဗုဒ္ဓဘာသာဖြစ်ပေမဲ့အရိယာဖြစ်နေစက်လေးဆိုဘာမှအတင်ကြမခံရဘူးမိစီကလည်းပဲအရိယာအတိနဲ့စက်လေးလို့ဗုဒ္ဓဘာသာဆိုတာအရိယာဘာသာပဲဗျာအရိယာဆိုဆုံးမှမျိုးအမိစီကလည်းမရခဲ့အဖေကြီးကလည်းမရခဲ့ဘူး။ကို့မေဖေလည်းပဲသူတို့လည်းမသိဘူး။သူတို့သားသမီးဖြစ်တဲ့ကို့ကိုမချစ်လို့သူတို့ကိုယ်တိုင်မသိလို့သူတို့ကနေပြီးတော့ကို့ကိုမတင်ကြဘူး။ဩဃာသဆိုတော့ဘာပြောတာ။ကာယကံဆိုတာတိတိကျကျဘာပြောတာဟဲ့။ဝစီကံဆိုတာကဘာပြောတာလဲ။အခုကျုပ်တို့တရားတစ်ပါးဟောတဲ့အခါမှာဆိုဒါတွေအ내တိပဲဖွင့်ဖွင့်ပေးနေရ။ဒါတင်ကြတာပဲကျုပ်တို့ကတင်ကြတာ။
အမေဖေတွေမတင်ကြနိုင်ဘူး။တိုင်ကံကိုရအောင်မတင်ကြနိုင်ဘူး။ဝစီကလည်းရအောင်မိအောင်မတင်ကြနိုင်ဘူး။မနှောကံလည်းမိအောင်မတင်ကြနိုင်ဘူး။တပ္ပဒေါသဘယ်လိုအဖြစ်ဖြစ်တယ်လဲလို့ဆိုတာမျိုးမိအောင်မတင်ကြနိုင်ဘူး။တို့တို့ရှေးခါကယတနာဂုံကြီးဆိုတဲ့တောက်ကိုလွတ်လပ်ရေးမရခင်လောက်ကရေးခဲ့တာဗျ။ဆရာတော်ကြီးတပါးမြန်မာလူဗုဒ္ဓဘာသာတွေအတွက်မြန်မာစာနဲ့ဒါအကောင့်ဆုံးဖတ်တာရေးခဲ့တာလို့ပြောကြတယ်။အဲ့ဒီရေနာကုံကြီးရေးခဲ့တဲ့ဘုံကြီးရတော်မှာဘာပြောလဲလို့ဆိုရတာကြတော့သဗ္ဗဒေါသဘယ်လိုအပြစ်တွေလဲလို့လဲဖျားကိုပြစ်မှားပြီးရဲ့နဲ့တိတ်အပြစ်ကြီးတယ်အဲ့ဒါကြောင့်မို့လို့ကြောက်ရတာကွာတဲ့တရားတော်တို့တန်ဃာတော်တို့ကိုပြစ်မှားပြီးရဲ့တိတ်အပြစ်ကြီးတယ်ဖျားကဘူးပြစ်မှားမှာလို့ဗျာဖျားတပည့်တွေဥစ္စာပဲဘုရားဘာသာဝင်เนี่ยဖျားပြစ်မှားပါလားပြစ်မှားပါဘူးဗျာတရားလည်းမပြစ်မှားပါဘူးเออไอ้ดิโลမျိုးများတောင်ပြောတယ်ဗျာတကယ်တော့ဘယ်ဖျားတရားတက္ကာကိုပြမားနေလေဘုရောပြမားတာကတော့ကိုမရကိုလည်းပြမားပါပဲကိုလျောက်ကြားလည်းပြမားပါပဲကိုသားသမီးလည်းပြမားပါပဲကိုမိဘလည်းပြမားပါပဲကိုမိထွေလည်းပြမားပါပဲလူလူချင်းပြမားကြတာဗျာဒေါသကက်လာရင်မပြမားပဲနေလို့ရပါ့မလားမရပါဘူးဗျာအဲဒေါသကက်လာတဲ့အခါကျတော့ဆဲကျင်ဆဲဆိုးကျင်ကိုရိုက်ချင်ရိုက်ပုတ်ချင်ပုတ်ပေါ့ဗျာเจตนาริအမျိုးမျိုးကောက်ကွပြီးထားကြထားပေါ့ဒါတွေကမနှောကံနေပေါ့အဲ့တော့ပြောပွင့်ဆိုရင်ကာယကဝစီကမနှောကံနေတာဘုရားပြပါအဲ့တော့ကျုပ်တို့အမေတို့သိဖို့ထားလို့ဘယ်သူတို့အမေတို့ရဲ့အမေဖေးတောင်မသိဘူးသူတို့အမေဖေးတို့ရဲ့အမေဖေးတွေကိုးကွယ်တဲ့ဆရာသမားတွေတောင်မသိဘူးမသိလို့ဒီစာရေးတာပေါ့ဒီစာတဲ့ပြပါအထင်ရှားဆုံးလောက်ဖြစ်တယ်ဒါပြောလို့ဆိုရတနာ၃ပါးနဲ့ဆက်လျဲနဲ့စာပါဗျာယတနာဂုံကြီးဆိုပြီးရေးခဲ့တာဗျာအဲ့ဒီမှာဩဃတာအဖင့်ကိုတင်ပြချက်ချက်ဖတ်ကြည့်ပါဗျာအဲ့ဒီတိုင်တွေ့ရလေးပဲဆိုလိုတာတော့တပ္ပဒေါသကိုသိတကယ်တော့တပ္ပဒေါသအကုန်သိဖို့ကြတော့လေအတော်ခဲပါတယ်လို့ပြောတော့ဘာဖြစ်လို့လဲဆိုရင်တော့အကုသိုလ်ရဲ့အပြစ်တွေသိတာပေါ့ဟိုအကုသိုလ်ရဲ့အကုသိုလ်လုပ်ပြီးဆိုတော့ဒီကောင်ကတော့အပြစ်ကတော့ရှိတယ်နဲ့ပန်းခြင်းပန်းမယ်မပန်းခြင်းမပန်းဘူးသူသိတယ်လို့ပြောတာပေါ့ဒါပေမဲ့လို့ကာမကုသိုလ်ကြတော့အပြစ်မြင်တော့အဲကာမကုသိုလ်အပြစ်မရှိလို့လားရှိတယ်တခါယူပကုသိုလ်ဆိုပိုးတော့ပါအပြစ်ရှိတယ်လို့မသိတော့တကယ်လို့ယူပကုသိုလ်အပြစ်မရှိဘူးလားရှိတာပေါ့ယူပကုသိုလ်ဘာအပြစ်ရှိလို့ယူပကုသိုလ်ပွားစားပါဗျာတားပွားပါဗျာပွားပါပွားတယ်တကယ်အဆုံးတိုင်တာပွားလို့ရှိရင်ယူပလုပ်ငန်းရဲ့ပန်းတယ်ကတင်ညာပြတ်တာပဲယူပါလုပ်ငန်းရဲ့ဘန်းတိုင်ပေါက်ရောက်မှုဟာတင်ညာဝိရာကပဲတင်ညာတွေပြက်တာဟာရုပ်တွေကိုဝါရင်တင်ညာပြက်တယ်ရုပ်ဝါလို့ရှိရင်ဒီရုပ်ကဖြူရုပ်လားမဲရုပ်လားလုံးရုပ်လားပြားရုပ်လားအပူရုပ်လားအရှည်ရုပ်လားမသိတော့ဘူးလေအပူတွေအရှည်တွေလုံးတွေပြားတွေမရှိဘူးရုပ်ကရုပ်ပဲလို့ဆိုတော့ဘာတင်ညာကမှတ်သားချက်မှမရှိတော့တာဆိုတော့အကုန်ပြက်ကုန်တော့ခဘောပြက်ကုန်နောက်ဆုံးပိတ်ကြတော့သူစကားတော်ကိုပြောတတ်တော့ဘူးလို့ပြောကြတယ်တကယ်မပြောတတ်တော့သူတကယ်လုံးမပြောတတ်တာမဟုတ်ပါဘူးပြောစရာအကြောင်းအရာမရှိတော့တဲ့အတွက်မပြောတတ်တာလို့ပြောရမှာပေါ့အဲ့တော့သိပ်ပြစ်ရှိတာပေါ့ယူပါလုပ်ငန်းလုပ်ရင်တင်ညာပြတ်တယ်လို့ဆိုလို့ရှိရင်အာငါရှာဖွေထားရတဲ့ဘယ်ပစ္စည်းလေးဟာအဲဘယ်လောက်နဲ့ရောက်နေသေးငါရှုံးနေရှုံးပါလားမြန်မြန်မြန်ပါလားဆိုတာဒါတင်ညာနဲ့သိရတာဟုတ်လားမဟုတ်လားမှန်ပါဗျာဟုတ်တယ်တကယ်လို့ပြောတင်ညာပြတ်သွားရဲ့ကျောင်းမမြန်မှန်သိပါတော့ဗျာ။သိပါဘူး။အဲမသိတော့ဘူးဗျာတော့။အဲအဲ့လိုမျိုးလို့ဆိုတော့ပညာပြက်ပြီလို့ဆိုရင်တော့လူအလုံးမဖြစ်တော့ဘူး။ဒါလူပစ္စည်းမဟုတ်တော့ဘူး။လူဥစ္စာမဟုတ်တော့ဘူး။တကယ်လို့သာပညာပြက်သွားပြီဆိုရင်လူအဆုံးကြတော့ဗျာ။အဲ့ဒီလူပြောလို့ဆိုတော့လူရာမဝင်တော့တဲ့သူဒီလိုပြောမှာနော်။ပညာမရှိတော့ရင်လူအရာဝင်မအောင်မလား။မဝင်တော့ဘူး။မဝင်တော့ဘူး။တင်ညာမရှိတော့ရလူယာမဝင်တော့တဲ့သူလို့ဘယ်လိုပြောမှာဗျာနော်မှန်ပါဗျာလူယာမဝင်တော့တဲ့သူကိုလူလို့မပြောဘူးဗျာဒါလည်းပဲဆက်ပြီးတော့စကားတက်လာလို့အဲ့ဒီဘက်စီစီထိဆက်ပြီးသွားလိုက်ကြအောင်လို့ဘာလို့လဲဆိုတော့လူဆိုတဲ့ဟာလေးကိုဒီနေရာအတက်ဖွင့်ပြပါဗျာနော်ဒါခင်ဗျားတို့လည်းခင်ဗျားတို့ကိုပြောနေတာတော့ပြောတရားတွေပြောနေတော့ဘူးအဲခင်ဗျားတို့ပြောနေတာဖြစ်တဲ့အတွက်ခင်ဗျားတို့နားထောင်ထားလူဆိုတာအမေကလူလေးမွေးတာနဲ့ပြန်တော့လူဖြစ်ပြီလို့မအောင်မိကြတယ်နော်အဲအမေကမွေးပြီးတော့တလရှိပြီတနှစ်ရှိပြီအဲ10နှစ်ရှိပြီ15နှစ်ရှိပြီဆိုတော့မှသူ့လူမဖြစ်သေးဘူးဗျာ
都被路标啊的来路线哦，路路标的啦，路门牌路标的啦，路门牌出来在干啥？门牌啊，门牌路标啦，路门牌的路标啦，路门牌路啥？路片没要的路门牌的路标啦哦，把你路来路没？爸妈路不路没？路出来那没个，路也那没个。第路啊，爸爸们路五路是路线啊，老片。可能等下礼拜去睇下出嘢，阿你都路咩咩，哦，就路标，伊都路冇得乌。那得查，路啊，阿得个几多哩？阿得几多路路？过年了不路奶喏，过年不路奶年年年把子弄奶咯，标奶的啦啵。阿台面都弄奶了么标咯？弄奶了么标钱年把子，谁奶阿都地奶的啦啵？谁奶了呗？小比较无为怕比较忌地门里到胡了水，都要把别的来了水呢。路也啊标啊标啊内包边，地东胡了都爸妈们老到胡了水，都路啊也无为嘛胡弄啦。哦，那你住嘞路好棒啦呀？哎，路也无为弄胡，好不弄？好弄呀。哎，你那嘛过在原里啊的起来，冷清干净嘞好点。爸妈们老胡木有早餐，没得干啥的。老子路那边路是路线嘞，哎，你堵了嘛？路标啊，都来路路标啊，路边，路边，还路标啊，这来了呀？路边呀，那这个就个标啦，就个咱们比标你来了，这个细你嘞在标你来了，这个细你嘞在标你来了，哎，老舅子啊，这个路的啊，路啊，没他了呢，路边的路天啊，路边喏，不好路边。路啊，每条路呢，路片大模糊，路多啦，路也难买路，都不要嘛，我讲喏，路也难买片的对，他路啊，路路的路嘛，路路都不要嘛，我，反正路路路的路嘛，路路路个钱呢，对啊，那种咯，哦，路的耶，路大概哪里哈，但不离谱啦，但是，路的路价该价的哈，但是的。哎，但这里我过阿么都涨，我俩都涨的啦。哎，都涨的是咯。哎，但这里哈，过去嘛，苏比了年年啦是咯。啊，过阿怎么样？但这里呢，苏比年年啦了是咯。过阿嘞喂，过但这呢嘞喂，啊，都家嘞路嘞苏阿是咯，苏比是干啦。过阿那边咯，比啥比路阿嘛不好啦呀。哎，路嘛阿边阿起嘛好边。哎，路嘛，路台湾问，罗家问，匹马包边。哎，路罗家问，匹马匹得对。哎，路没有路路好大，路路就路靠他匹得路，路不要马包边。那么路些片，路啦没标对的路啦，那么路没没啦，那么问路也没问到的路啦，那么路边啦，哎，路的路没好的路的路，路不要马边喏。哎，路是咯，就都跟他标个的。把他一年三代是个老牛，待不地家户呀。把他一年三代是个老牛，待不地家户都出来。稍微弄啊，平时铺个里那边，这边都是没见那老虎了呀。见那老的喏，你平时铺路来呀嘞？路来呀里面，哎，你这个老爷这个那比比大大个，路来地也啦。地户呀，喏。哎，就这个那个比比大大，没地户都出来。把他一年三代。这个老牛，把他一年三代这个老嘛，对家里好呢的哈，好几哈，好几个，这老牛哩么他玩的，那我表你的哈，这老牛哩他家咱嘛了，老表姐的，那我表你的老祖爷，那我表你的这个我，俺们的农男呢来看的，去吧啦，去吧，我表你的这个祖爷，不管哪么来玩呢，俺俺们来了去吧啦，去吧，去不呀？这个路边够菜熟你的水片，看不片喏。我把酒馆标嘞，我把地拉油来看嘛。昨天航班的的的人那啥子哈，也是地拉这玩意啥没得到那个片。哎，地拉好苦。好不喏，够啊标啦，够啊标啦，够啊标到呢，到呢这个了，标啊没路电他路到呢，到没没地这个里把标你了嘛，地路边。哎，路没有路是了，好你啊。亚曼我他米当我地他呢，啊，不念这个表来，哎，把表忘掉。亚曼我他米当我地他了，
မင်းတို့မေငါပေးကြပွားလို့တောင်းတာလည်းဖြစ်နေအာမဘန်းတိကျတယ်ယူပါတော့ဗျာလို့ပြောတာလို့ဖြစ်နေပါဗျာနော်အဲ့တော့ဟာလို့တို့မဟုတ်ဘူးလို့တို့နဲ့အပြန်လံပြောနေကြအဲ့လိုအပြန်လံအဘန်းတိဒီရဏိနာသဟဆိုတရဏဂုံ၃ပါးနဲ့တကွ၅ပါးဒီလကိုတပြီတော့ချင်းမြင်တော့အဖြစ်တနာတော့အဖြစ်ပြေတော်မူอ่ะဗျာเนี่ยဗမာလူပြောလေပြီးတာပါပဲတကယ်ဒီလလိုချင်တာဆိုရင်ခုလိုဒီလလိုချင်တာမဟုတ်ထုံးတာအတိုင်းမလို့တောင်းတာကိုမသိဘူးပြုတ်ကို30နေတဲ့อ่ะဥက္ကမောင်သိဥက္ကမောင်တန်းဆိုတဲ့သူရဲ့အမေอ่ะဥက္ကမောင်တန်းကပြုတ်ကိုပြောတယ်သူ့အမေอ่ะအတုံးလုံးတင်တော့ပထမတင်တော့သိမ့်တတ်ဘူးတဲ့ဒုတိယတစ်ချိန်အတုံးလုံးလာတင်တဲ့ခါကျတော့သူအမေကောင်းကောင်းစာဖတ်တတ်သွားတယ်လေနှစ်ကြိမ်တော့အာတုံးလုံးတင်တာဟုတ်အဲတစ်ကြိမ်ပဲသူ့ရဲ့အဖော်တယောက်ကအာတုံးလုံးတင်တာတော့သူမတတ်ဘူးမတတ်တော့သူလည်းပဲစာကိုတတ်ချင်တယ်ပေါ့ဒါနဲ့ဥက္ကမောင်သားရဲ့အမေကြီးကိုအဲ့ဒါစာဖတ်ပြစမ်းပါလို့ကြီးကတော့စာဖတ်တတ်ပြီလို့ဆိုတော့တငယ်ချင်းကိုတော့ငါ့ကိုစာဖတ်ပြစမ်းပါဆိုပြီးတော့နောက်ကျောင်းတွေဘာတွေနှိပ်ပေးနေတာဆိုပဲဒါနောက်ကျောင်းနှိပ်ပေးပါမယ်ညီမညောင်းလေးအောင်ညီရရှိရတာသာဖတ်ပြပါဆိုပြီးတော့အဲ့ဒီလိုများတော့သူကနေလုတ်ပြရတယ်အဲ့ဒီတက္ကမဘာပြောလို့ဆိုတော့တက်က60 90ရှိရောပါဗျာသူအတုံးလုံးတတ်တဲ့အခါကျတော့ငါအခုမှပဲပါဏာတိပါဒဝေရမဏိဆိုတာသူ့အသက်တာချင်းမှရှောင်ကြမာကြီးလို့ဆိုတာအခုမှသိတယ်လို့ပြောတယ်ဒီတော့အသက်တွေကြာရှည်လာပြီကာရပါဏာတိပါဒဝေရမဏိလို့ဆိုတာသိုးလာခဲ့တာလဲခါပေါင်းများစွာဖြစ်ရောပေါ့နော်အဲ့ဒါအခုမှသိတာဟဲ့လို့သူသားကိုပြောတယ်ဗျာခါတယ်ဥက္ကမောင်သားကိုပြောတယ်ဥက္ကမောင်သားကကြောက်ကိုပြန်ပြောဗျာဒါဖြင့်စံပြုတ်လောက်တဲ့စကားလုံးလေးပဲသူလည်းမှတ်ထားပဲဆိုပြီးကလာဒါမှတ်ထားပြီးခင်ဗျားတို့ပြောရတာနော်အဲ့တော့ဆိုလိုတာကတော့ဘာသာရေးစကားလုံးနေရာမသိတဲ့ဟာဆိုရင်ခင်ဗျားတို့မေးကြပါဗျာဘုသူ့ရေမေးကိုယ်တည်းသိတဲ့သိနိုင်တဲ့လူတွေသူတူတူတူသိသလားမေးကိုမသိရတဲ့ပါဠိစကားလုံးဆိုရင်တော့မေးပါလို့ဒီလိုပြောရမှာပေါ့ကျုပ်ကတော့အဲ့ဒီလိုမျိုးလို့လဲနှက်ချွတ်တတ်တဲ့အလေးထားရှိတယ်ဗျာဒီအရိယာအတိကကျုပ်တို့ကိုအလိုဒါအတိတွေကိုဒါဦးကျောင်းဆွဲပြီးတော့လိုက်စီတဲ့ပုံရှိတယ်ဗျာကျုပ်ကဓမ္မစကြာကိုဖွင့်တော့ဓမ္မစကြာမှာတမ္မာဒိဋ္ဌိတမ္မာတင်ကပ္ပအမဂ္ဂင်7ပါးကိုအရိယာမဂ္ဂင်7ပါးကိုပြောတဲ့ခါမှာတမ္မာတွေတမ္မာဆိုတာဘာလို့ဟောတမ္မာဆိုတာဘာလို့ဟောဆိုတော့တမ္မာဆိုတာကောင်းမွန်တော့လို့တချို့လူကလည်းနဲ့ပါတချို့သူကကြတော့လဲကောင်းမွန်တာလောက်နေတော့တမ္မာမဟုတ်ဘူးတဲ့မှန်ကန်မှတမ္မာတဲ့ကျော်မှန်ကန်တော့တမ္မာမှန်ကန်တော့လို့နဲ့ပါတခါကျို့ရဲ့တပည့်ဖြစ်တဲ့တခါလဲသူကလည်းပဲအဘဒတရားတစ်ပါးတွေလိုက်စားတဲ့သူဆိုတော့တရားမြတ်တော်လို့ဖွင့်တာကောင်းတယ်ဗျာတမ္မာတရားမြတ်တော်ဟုတ်တမ္မာရဲ့အဲ့ဒီအများကြီးတမ္မာတရားမြတ်တော်လို့လို့ရမလားတမ္မာမံကန်တော်လို့လို့ရမလားတမ္မာကောင်းမွန်တော်လို့လို့ရမလားကောင်းမွန်တော်လို့လို့ရဘယ်ချက်တွေနဲ့ညှိနေတယ်မံကန်တော်လို့လို့ရဘယ်ချက်တွေနဲ့ညှိနေတယ်တရားမြတ်တော်လို့လို့မှကောင်းပါလို့ဆိုတော့တရားမြတ်တော်လို့တရားမြတ်တော်ဆိုတာလည်းတယ်မလို့ချင်ဘူးတို့ပါလေအဲ့တော့တမ္မာကိုမွေးစားလိုက်တယ်တမ္မာတမာတော်လို့ဒီလိုတမ္မာရဲ့အနက်ကိုတမာလို့မြန်မာမှုပြုတ်လိုက်တယ်ပေါ့ဗျာဒါတမာတယ်ဆိုတာကတော့တမာတဲ့လူဟာကောင်းမွန်တဲ့လူပဲလို့တော့အထိပယ်ရတာပေါ့နော်ဒါပေမဲ့လည်းဒါလည်းအားမရဘူးပေါ့အဲ့လိုမျိုးလို့မှန်ရန်ပြီးလုပ်လိုက်တာအားမရတော့ပူရှာဒီရှာတဲ့ရှာဒီနေ့တော့ dictionary တစ်ခုထဲမှာသွားတွေ့တမ္မာဆိုတဲ့စကားကိုဘယ်လိုသွားတယ်လို့ဆိုတော့သဘောကြီးလို့သွားတယ်တမ္မာဆိုတဲ့စကားကဘယ်လိုအနေအထိပဲဖြစ်တယ်လဲသဘောကြီးဆိုတာခင်ဗျားတို့သိချင်သိကြပဲသိကောင်းမှလည်းသိသဘောကြီးဆိုတာဟိုထိုးနွားတွေယုံတဲ့သဘောမှာနွားတွေကောင်ယုံဖို့အတွက်သူယုံရမယ့်နေရာလေးတတ်မှတ်ဖို့ရအတွက်ဟိုဘက်ကလည်းသဘောကိုဖောက်ပြီးကြလားဒုံတစ်ချောင်းဆိုင်ဒီဘက်ကလည်းပဲဒုံတစ်ချောင်းဖောက်သဘောဖောက်ပြီးဒုံချောင်းဆိုင်အဲ့ဒီဒုံနှစ်ချောင်းကိုတခါတည်းအောက်ကနေပြီးတော့လေဘဲကငုံထမသွားနဲ့အောင်အဲဘွယ်ချိုးဆိုပြီးတော့သဘိုးချိုးနဲ့အဲ့ဒီသဘိုးကြီးကိုခြိတာသဘိုးကြီးကသဘိုးကြီးလို့လည်းခေါ်တယ်တချို့လည်းသဘိုးကျင်လို့လည်းခေါ်တယ်တခုကလည်းသဘိုးကျင်လို့ခေါ်တယ်
就路也就是土街路也能靠地的家的，那是靠啥的哦？他的钱买皮皮，鸡买皮皮，鸡买皮皮，钱买皮皮，他这个路啊，这路内吧的，地大了要表大的，这个里吧的路表的，那个咱妈土街路的，啊，他的啊，都皮啊都给他的啊，都对面的嘛啦路，就路完咱们收皮啊，对不呀？包路路皮啊，都对面的嘛啦路去。土鸡做啥路？土豆皮嘞，卡地亚牛皮，卡地亚做啥嘞？他妈牛不？前面做啥卡地亚的回家？那边先你路的路皮嘛不？他叫走路啊，啥时候来头明个拉线啊？前面的呀？等你等你吧，啥皮啥皮皮来头明个拉线来就是了，走路啊，光那暖那出来的，赚钱那就是了。做土鸡叫地的不？土鸡叫没地的不？土鸡叫土鸡叫地的不皮？哎，都地的看见了。都也不要哈的，他嘞，咱妈的呀嘞，面嘞加嘞，和面嘞对嘞，表嘞漏的，内嘞酒渣嘞，奴家嘞水茶嘞是吧？他漏在漏你他爸呀，这个漏的苦一点个多苦没水嘞，都面嘞对嘞，表嘞漏的，内嘞酒渣嘞，奴家嘞水茶嘞，后来他妈嘞，的确是吃哈，把我们麻烦。这个路都叫我别敢路上那路回来，哎，是七八万大嘛，别别，都面不喜欢的，别别不来，都也不喜欢的，别别不来，哎，都啊，表里路的，内里酒家的，奴家的，谁家的，那边都扒不，哎，路外的亚太那路来扒的，扒路的路，皮皮高哪路的路，不高哪路的路，白路皮皮，面哪里，家对哪里，表哪里，路哪里，内哪里，酒家哪里，奴家哪里，谁家哪里。地界是这个，路也啊，钱也是钱了，啊，这路没有人表啊，表人搞没的。路来路来，地界也是这个，都吃的。地界也是这个，白路最古呢都吃的嘞，白路面呢都吃的嘞，一大块瓜嘞。这个路，瓜那边都面的对自家那边了，面一家吧。俺这边啥吧路，面呢都要吃，都面我面一家，老麻烦，再麻烦不麻烦？菜麻烦，醋麻烦，苦麻烦，醋麻烦，卤麻烦，盐麻烦，哎，哎，卤多啊嘞呗，不拿面，对，表，卤，你就当卤家菜茶。哎，那里嘞嘛，扒呀呗，这地不产你嘞扒嘞，咱们不产你嘞扒嘞，产你嘞扒嘞。哎，咱们不产乌里亚里噶咯，他，我这不韭菜不，韭菜啦扒嘞。这个卤多面在庄咱们卤啊，卤得韭菜啦，哦，卤咱们看呀，卤面会咋看呀，韭菜。但是路边子地嘞，真差了不？啊，路的我边么提完呢，路边还提呢哦，路边还打呢哦。哎，这里不是五路了毛病？哎，咱的嘞不了不？哎，地图啊，白路路下的得，白车嘛白路内的得，啥西子？第二有我他他为啥嘞？哎，为啥啦？啥没的？要么就那高内山那么好过，高内山，除了那道边白路路。地吃地巴嘞，路不路土了，哇！我们高那里路嘞巴嘞，地咱那温啥味道呀？地咱那样那味，地地样么保护路么叫呢？地咱那温啥路？啊，都一个，把他们咱毛道，土地啊咱大地啊咱石头他咱毛道，边子巴咱地要被水淹，他出多温啥来？他出多那苦要呢？多路年年年地那边出来看见了，他有地地家家过年多阿边就出来看见了，他没有。都说不露白话，露大把皮的白话，不露大把皮的，都想对了呀。哎呀，年的苦包长了不要呗，把年来岁呢没啥年来脾气没脾气没包呀。哎，露没有露没啥，露俺你露的看没啥年包长，我他妈露俺包嘛，露嘛他妈年都包嘛包呀。走路来了，地西车哈就都不要了，地西车哈他们都天天车来包的。人家都牙痛来拔嘞，人家都高血压来拔嘞，人家都高血压来拔嘞，拔漏漏拔嘞，膝盖来拔嘞，啊，骨碌拔嘞，别漏眼漏漏，提前洗车，路里怎么拔嘞？提前洗车哈，路里也他清雅嘞，路里也留下来清雅嘞，出来漏眼漏也，出来阿有那段提前洗车不漏的，高内漏眼漏也高内阿有那提前洗车不漏的，姑娘别做别个咯，他妈的命多。哎，他妈的，面我老大服了。的确是这个，他妈的，西安的，看来干干比的干了。他妈的，面
तमारे अटुए तमारे अप्यो लो ने तमारे जूझा तमारे दूजा तमारे सीखा ए धारी ले माझानी ले बारे दड़ी बचानी ले बार दड़ी रीले बारे ए ना ना वीरिया रीले बारे तड़ारी ले बारे और योजी जे डी ने लो डाले तड़ारी ए ए लो मिल बो ए सुलु डालो भी टीचे जे जे आ लूडाइन लो डाले लूडाइन लो डे टाइम लो तमाओ ना मलो डा फूल चलो बियो आप आओ ना तमाओ का बाबी लो मलो डा डालो फिर ना अलेला मती रे जो है और तमाले मप्शे तभी अलेला दी आओ बने लो बड़ो लो में ऐरा ले वे मक्का दुबिया तो लोग मुक्का क्या निजारे बिया तो लोग मुक्का क्या निजारे सुना फिर दिया देख दे ना बियो फिर दिया देख दे आप भागे डालो लो मिलो शी बहुत ओर ना बहुत दे लोगा ने वो ले लो आम के और लो बहुत माँ में दी हुआ हो बहुत माँ में दी हो ऐसा ले लो आम के था ऐसा ऐसा अब यहाँ पे जो ना बहुत दे लोगा ने या भारी लोग थे बहुत दे लोगा ने ले म्याही भी शिव या उमरु या तो ने था ले तो ने था हम तो ना दे लो शिव मामा यूं थोड़ी थोड़ा बो था बहुत दे ल Jauh mahu dah jauh mirah tu, gua mahu dah gua mirah tu, saya leh si mahu. Dah leh mahu deh lu kan, dok sih. Tapi kalau leh, dah jadi dia lu mahu deh lu mahu, mahu deh lu kan surah. Dah leh lu beli sih. Cukup apa? Kan ni ulu jalan dia. Kan ni ulu jalan surah. Aku tu kan ni leh ulu jalan. Eh, leh kan ni leh betul sih. Kau kau dia dia mesti awak kan ni biri kalah. Lumi jalan dia. Eh, kah kama aku tu kan ni leh ulu jalan dia. Eh, kama aku tu kan ni leh. पूरा दीरा हो पूरा नेवी तो छह खोदारे दुआ नेवी छह खोदारे खजारो कामागुरु का नीले लो जा रहे हैं जो मेरे जाऊँ के वैसा फोड़ा ने काला आप हो गया तो जो जो तो मैं से दिया कुनी जो दुआ तू देखो मारा है वो है रे तो नेरो नारा उची बाप सुना है ये बात ही अम्बाली सु नारा सु नारा हो ये देवी लोग ठीक बाग भी प्यार अब लोग बाग तो हाँ ना तो बाग तो तो लोग से ये नहीं तो लोग मैं नहीं रहा काम हो लेने तो कहाँ पाले में भी रहा हूँ तू ढंग काम भी हो रहा है नहीं कोई आ रहा है बो नहीं ऐसा लू लाइ डालो हो डाले सुबह तो खाने दुआले ना जा भी तो लू लो लेगा ना तो जुड़ी दुआ ना तो कोई ना होने में गा� ตุลุราจุตุไม่ตีอูเปียไม่ตีหรอชื่อซวยขอได้อยู่เลยอ่ะเว้ยเบี้ยวตุกก็ซวยขอจ๋าเปียเบี้ยวตุกก็ซวยขอจ๋าได้ขาจ๋าจุตุก็เลยเว้ยเบี้ยวตุกก็เว้ยนอกก็หนีไปแล้วแล่ดออกมาบ่กูมามันไม่ตีล่ะสรแล้วเว้ยไอ้หรอเค้าเนี่ยรู้อริยะดีเล็บเพียงน้าเปียวหนีล่ะฮอดิอริยะดีหาน้าเปียวหนีล่ะลูกไอ้ลูกกูตีเอาเลิกไปกันล่ะน้าเปียวหนีได้หาเรางาไม่ตีเนาะ โอเคกูน้าเบี้ยวหนีได้หาดอกน้าดีมากใจมากน้าดูเมียกูเบี้ยวเบี้ยวด้วยเบี้ยวหนีได้ผมเขาดีดีอ่ะน้าเบี้ยวหนีได้ลูกแต่แกกูอันนี้ดีกูไปยาวลงจากอ่ะลูกรู้เบี้ยวไหมจ๊ะเอ็ดรู้จักไปยาวลงลูกเสียงอ่ะหรอพี่คุณอาการนี้สุดแรงเลยอ่ะกว้างกูมาเปล่าการนี้อ่ะเนาะกว้างกูมาจุดดูบูดาเปล่าอ่ะตูกามากันเดียวมิวมิวดูลูกที่เนี่ย ถ้าเรื่องเก่าๆเลยดอกกามากันเลือดเสียดูสิตัวกามากันเนี่ยมันเลือดออกอากูตัวกามเลยมันเลือดออกกามากูตัวกามเลยมันเลือดออกดูไปเสียภาษีบ้างดูแลเทมาดูไปเดี๋ยวเราหุ่นสิ่งอะไรไปเอ็ดูบ้าเลยไปได้มาเรื่องเลือดออกเอ็ดรู้เนี่ยแม่กูกันเนี่ยดูเลือดแม่กูกันเนี่ยเลือดเยอะงานเนี่ยไปดูแลไปถ้าเรื่องดีรอบมาเราที่เนี่ยถ้ายาวตัวอะไรก็จะไอ้แม่กูกันเนี่ยเลือดดูเลือดออกมาที่เราเบี้ยวไปดูดีกันเนี่ยกู ที่รู้เยอะไปเลยดีกันเนี่ยกูที่รู้จักว่าเปล่าด้านไหนเป็นอย่างที่เออรู้ไม่รู้จักว่าพาเบี้ยวอะไรรู้แค่กามากันสุราพาเบี้ยวอะไรรู้แค่เป็นรู้เรื่องหามีว่ากามากันนี่รู้มาเราเอรีกามากันนี่เบี้ยวเบี้ยวไม่กูกันนี่เบี้ยวเบี้ยวที่แกเราคุยเอเบี้ยวเอคุยเอเลวเอคุยเอเนียที่ต้องกูเนี่ยไปเลยว่ะคุยเอเบี้ยวเอคุยเอเลวเอคุยเอเนียกายาวุฒิมโนบอกเปล่าที่กายาวุฒิมโนว่ากันนี่ กามากันนี่ใช่ไหมสิตบ่าโดดาเสียเนี่ยมาบ่าโดดาเปล่ารู้ดูอภิเดชกระโดดว่าเลยสูกูกระโดดยังไม่อภิเสียเนี่ยมา
ไอ้กามกันนี่แหละป้ามาเปียแต่คาเมโกกันนี่จะไปเหมาะเลยเมโกกันเนี่ยแหละเวตับบะโดตะคัตติโตอภิโตโหลเลยเมโกกันเลยเวตับบะโดตะเนี่ยป้ามาเปียคัตติโตอภิแท้มาเมโกกันเลยเวอภิရှိတယ်เปียคุณน่ะတော့ပြောတယ်လို့ပဲเมโกกันแกอยู่บ่เมโกกันကို လုံးလိုက်လို့ရှိရင်နောက်ဆုံးပဲပေါက်သွားပြီလို့ဆိုတဲ့အခါကျတော့တင်ညာပြက်သွားမယ်လို့ဆိုတော့တင်ညာပြက်ရင်လူဖြစ်ပါဦးတော့မလားဖြစ်ပါပါဖြစ်တော့ဦးတင်ညာပြက်ရင်လူဖြစ်တော့ဦးတော့ဒါလူရဲ့အပေခံဖြစ်သွားတော့မှာเนาะဒါပြောမစင်တော့လူအရာမဝင်တော့တဲ့သူဖြစ်သွားတော့မှာလို့ဘယ်လိုပြောရမှာပေါ့เนาะတခါအာယူဝကံလုံးရင်တော့ကိုတောင်ပြောင်းပါဗျာအာယူဝကံလုံးရင် กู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 ရှိတယ်လို့မသိတော့ဘူးလို့ဆိုပြီးပူပြောင်းပြီလို့ပြောကြပါဆိုကိုပြောင်းရင်ကိုလေးတွေပြောက်တာလားလို့မေးတော့သူများတွေလည်းရှိပါဦးတော့မလားရှိပါဘူးဗျာကိုကလွဲတဲ့သူကိုသူများလို့ပြောရတာလို့ဆိုတဲ့ခါကြတော့ကိုမမရှိဘူးဆိုရင်သူများလည်းပဲရှိပါဘူးပေါ့ကိုလည်းမရှိဘူးသူများလည်းမရှိဘူးဆိုရင်ကိုမမရှိဘူးဆိုတော့ ကိုပိုင်နဲ့ပြည်စည်းဥစ္စာလို့ဆိုတာလည်းရှိပါဘူးလားဗျာရှိပါဘူးဗျာကိုရှာဝေးထားလို့ရရှိနေတဲ့ပြည်စည်းဥစ္စာကြီးလည်းကိုဟာမဟုတ်ဘူးဖြစ်သွားတော့ပါဗျာကိုဟာလည်းမဟုတ်တော့ဘူးသူ့ဟာလည်းမဟုတ်တော့ဘူးဆိုတာဘာမှမဟုတ်တော့ဘူးလို့ဆိုတော့ကိုလည်းမရှိဘူးသူလည်းမရှိဘူးကိုဟာလည်းမရှိဘူးသူ့ဟာလည်းမရှိဘူးဆိုရင်ကိုဟာကိုသူ့ပေးတယ်လို့သူ့ဟာကိုကိုယ်ခိုးတယ်လို့ဆိုတ
ပေတာတုံးလူဒီလူဟာတုံညကဘာတွေကလူမပြောရပါဘူးလားဗျာဟုတ်ပါဗျာစီစံဒီယူပကံလှုပ်လိုက်တော့ဘယ်ရောက်တဲ့လဲတုံညကဘာတွေကလူဖြစ်သွားဦးလားဖြစ်သွားပါတယ်ဗျာပြမတိကြဘူးဗျတုံညကဘာတွေကိုတခါတည်းပြုံးနေပြုံးနေခုန်ခုန်ချင်းနေကြတာဗျဟုတ်နော်အဲ့ဒီတုံညကဘာတွေကလူဖြစ်ပြီဆိုရင်တော့အဲ့ဒီလူတွေရဲ့ကြီးစိုးနေတဲ့ကဘာဟာကျုပ်တို့ဟာလူကောင်းတွေဖြစ်နိုင်ပါ့မလားဗျာဖြစ်နိုင်ပါ့ဖြစ်နိုင်ဘူးဗျအဲ့ဒီလိုမျိုးလူဖြစ်တဲ့အတွက်ကျုပ်တို့အဖြစ်အဲ့ဒါမျိုးကိုလုပ်ဖို့မဟုတ်ဘူးအပြစ်ရှိတယ်လို့ဆံမျိုးပြောတာပေါ့ဗျာနော်အဲ့အဲ့ဒီလိုမျိုးလူဖြစ်တဲ့အတွက်အဲ့ဒီလိုမဖြစ်ရလေအောင်ကျုပ်တို့ကနေပြီးတကလားဒီစကားလုံးနေအဲ့တိအောင်လုပ်ကြပါဒီစကားလုံးနေဟာငါတို့ကိုပြောနေတဲ့စကားလုံးနေငါပြောနေတဲ့စကားလုံးငါပြောနေတဲ့စကားလုံးဆိုငါမသိဘူးလို့ဆိုရင်တော့ဒါဘာမှအသေးပဲမရှိဘူးတကယ်တော့ငါပြောနေတဲ့စကားလုံးကိုငါတိပါငါတိတော့ဟောငါတိတဲ့အတိုင်းဒါငါ့ကိုအလကားပြောနေတာမဟုတ်ဘူးသူအားလို့ပြောနေတာမဟုတ်ဘူးအလုံးလို့အောင်ပြောနေတာဒါလုံးစရာဖြစ်နေလုံးစရာငါလုံးစရာမဟုတ်တဲ့စကားသူပြောနေတာမဟုတ်ဘူးလို့အဲ့လိုမျိုးလို့တိပြီးကြလားသူ့ပြောနေတဲ့စကားမှန်လည်းတိတယ်အဲ့ဒီစကားရဲ့အနက်လည်းတိတယ်ဒါလုံးဖို့အတွက်ပြောနေတာလည်းတိတယ်ကိုလုံးဖို့အတွက်ပြောနေတာလည်းတိတယ်ဆိုရင်ကချက်ချင်းထပြီးလုံလိုက်တော့မဟုတ်လားဗျာဟုတ်ပါဘူးဟုတ်တယ်ဗျာအဲ့ဒီကံတွေကိုသူတို့ကမလုံကြတော့ဘူးပဲဗျာနော်မှန်ပါဗျာအဲ့ဒီကံတွေကိုတကယ်လို့ကိုလုံမယ်ဆိုငါကဘာကံမျက်မြောက်တယ်လဲတိရလူမေးပေါ့ဘာကံမှမမြောက်ဘူးဆိုရင်လုံဘာကံမှမမြောက်ဘူးလို့ဆိုတော့သူပြမေးနေရတာကြာပါသေးတယ်ဆိုရင်ကိုယ့်ဟာကိုဆုံးဖြတ်ကိုယ့်ဟာကိုဘယ်လိုဆုံးဖြတ်မလဲလို့ဆိုရင်ကိုယ့်ဟာကိုဆုံးဖြတ်နည်းလေးကြုံပြောပြမယ်ငါလုံမဲ့အလုပ်တစ်ခုဟာဒါကံမြောက်တယ်လားမမြောက်ဘူးလားလို့ဆိုတာသိဖို့အတွက်ကိုယ့်အကိုဆုံးဖြတ်နိုင်ဖို့ရအတွက်ငါလုံးတာဘာအသေးပဲရှိတယ်မေးတယ်လားမမေးတယ်မလားမေးပါဘူးဗျာငါလုံးတာဘာအသေးပဲရှိတယ်အဲဘာအသေးပဲရှိလဲလို့ဆိုတာအဲ့ဒီအသေးပဲကိုတည်တည်ချာချာကိုယ်ကနေပြီးတော့မြင်ပြီးမှလုပ်ပြီလို့ဆိုလို့ရှိရင်ဘာကံလာနိုင်ပါဦးမလဲမနိုင်ပါဘူးဘာကံမှမလာနိုင်တော့ဘူးကိုလုံးတာအသေးပဲမရှိဘူးအသေးပဲကတော့မသိဘူးသူများတွေပြောတာကြားရကောင်းတယ်ဆိုလို့ငါလုံးလိုက်ရတာလို့ဆိုလို့ရှိရင်ဒီသူဟာအသေးပဲရှိပါမလားမရှိပါဘူးဗျာဟောအသေးပဲမရှိဘူးအဲ့ဒါလို့အသေးပဲမရှိဘူးလို့ဆိုလို့ရှိရင်ကံမြောက်တယ်လားမမြောက်ဘူးလားမမြောက်ပါဘူးကံမြောက်သွားပြီပေါ့အဲ့တော့ကံကိုသူများလည်းမေးပါဘွားကိုလည်းပဲဆက်စစ်ကြပါလို့လူပြောရမှာဗျာနော်အဲ့ဒါလိုမျိုးလို့ဆက်စစ်ပြီးတကလားအော်တရားဟောတယ်ဆိုတာငါတရားနာတယ်ဆိုတာတကယ်တော့တရားနာအုပ်စုကြီးနဲ့အတူတူငါနေပြီးတော့အဲ့တဲ့ပါဝင်နေလို့ငါကြားနေရတာတော့လို့အဲ့ဒါလို့မမှတ်ခဲ့နဲ့။ဟောငါပြောနေတာဟာလို့။ဘယ်ချိန်တရားနာရနာရ။ဟောတာငါပြောနေတာလို့သိပြီ။ငါပြောနေတာဆိုရင်ငါပဲလို့သိတယ်လေ။ငါပဲလို့သိတယ်ဆိုရင်အဲ့ဒီသိတဲ့ဟာကငါတစုံတစ်ခုလုပ်ဖို့အတွက်ပြောတာ။ဥပါဒကုမိဘကတိစားနေတယ်။စားတော့ပြီးနောက်အဲသားရေရေတစ်ခွက်ခတ်လာတာ။သမီးရေတစ်ခွက်ခတ်လာတာ။အမေရေတော့မယ်အဖေရေတော့မယ်အဲ့ရှိရပြောတယ်ဆိုရင်
အဲ့ဒါတွေကအလုံးမလုံးဘူးလားလုံးကလားလုံးပါလုံးပါတော့ကြားပြီဆိုရင် तू တည်တယ်တည်တယ်ဆိုလို့ရှိရင် तू အလုံးပေးလိုက်တာပဲလို့ဆိုတာတည်တော့လုံးမလုံးဘူးလားဗျာလုံးပါဗျာအဲ့ဒီလိုကိုအလုံးချစ်ကြတာပါလို့ဒီလိုပြောရမယ်ဗျာနော်အဲ့တော့ဒါဒီလိုလုံးလုံးတဲ့အခါမှာခုနကံနေမမြောက်ဖို့ရလူတယ်ကံနေတော့ရင်တော့သဗ္ဗဒေါသအပြစ်တွေကိုလုံးနေတာဖြစ်တဲ့အတွက်ဒီအပြစ်တွေတော့မှကျွတ်တော့ဘုရားစီဓမ္မောက်တွားတွားပြီးတကယ်ချွတ်ချွတ်ပြစ်နေရတာကတော့ဝါကြီးဘုရားကတော့ပါကြီးဖျားနေဟုတ်လားကတော့တယ်ဆိုတာချွတ်တာပဲချွတ်ပြတာပဲဗျကိုယ်ဒီကိုလက်မခံဘူးဆိုတဲ့အသေးပဲပေါ့အဲ့ဒီလိုမျိုးလို့ကတော့နေရတဲ့အဖြစ်ကိုခင်ဗျားတို့ကထက်ခါထက်ခါမရောက်ရလေအောင်တရားနာတယ်ဆိုတာဟာတရားအကက်ကြီးမဟုတ်ဘူးအဒီစကားပြောရမယ်အကက်ကြီးမဟုတ်ဘူးဘာဖြစ်လို့လဲဆိုရင်ဒီအစိုးရောက်နေတဲ့ကာမတဏ္ဍီကာမအလုပ်တွေကာမအမှုတွေပေါ့ဗျာနောက်အစိုးရောက်နေတဲ့မဲခုတ်အမှုတွေမေဂတာအမှုတွေဒီအမှုတွေကိုအမှုမှန်သိပြီးတကလားဒီအမှုတွေဖြစ်တော်ပြီလို့ခင်ဗျားတို့ကလှုပ်လိုက်လို့ရှိရဲ့အလို့လျောက်ဒီဒီပါပฏิပဒါကိုရောက်သွားတာဗျာအလေလားကိုရောက်သွားတာကျုပ်တို့ဗျာဘာမှကြည့်နေတာမဟုတ်ဘူးကြည့်နေတော့ကတစ်သက်မှရတာမဟုတ်ဘူးကြည့်နေတော့ကမှားတဲ့အမှုတွေအလွန်တဲ့အမှုတွေကိုသူကြည့်နေတာအဲ့ဒီလွန်တဲ့အမှုတွေကိုလွန်တဲ့အမှုဖြစ်တဲ့အတွက်တော်ပြီဆိုပြီးတော့သူဖြတ်လိုက်တဲ့အခါကျတော့သူဘာမှမကျင့်တော့သူသောလာကသုံးကလေးထိုက်စားအဲသုတားရဲ့ရေမိုးချိုးပြီးတဲ့ခါကျသစ်ပြောက်ခါတဲ့အသားလေးထိုက်နေထိုက်နေရင်ကနေမှာသူဖြစ်ကျင်တဲ့ဟာတွေအတိုင်းကိုလျှောက်ဖြစ်တာတွေကိုသူလိုက်ကြည့်သူတီးအဲနောက်ဒါအရိယသစ္စာကိုသူရောက်သွားတာဗျာဘာဖြစ်လို့ရောက်သွားတာလဲလို့မေးရင်သူမတွေးလိုက်နဲ့သူတွေးလိုက်လို့ရှိရဲ့ခုနကတော့တဘိုးချင်းနှစ်ချောင်းကိုစိုက်ထားပြီးသားတဘိုးကြီးနှစ်ချောင်းတဘိုးကျန်နှစ်ချောင်းကိုစိုက်ထားပြီးသားပြီဒီကြားထဲမှာ तू อ่ะตွားပြီးရွဆိုတဲ့ခါကြတော့ तू တွေးရင်ဒီဘက်တဘိုးကျန်လဲ तू จอတွေးနိုင်အဲအတွေးဘက်ကတဘိုးကျန်လဲဝင်သွားအောင် तू မတွေးနိုင်ဘူးကဲ तू စကားပြောပြီ तू ပြောစရာရှိပြောမှာပေါ့ तू ပြောလို့ရှိရင်ဒီဘက်တဘိုးကျန်လဲလွတ်သွားအောင် तू မပြောနိုင်ဘူးအတွေးဘက်တဘိုးကျန်လဲအတွေးဘက်ဝင်သွားအောင် तू မပြောနိုင်ဘူး तू နေပြီသူနေတာလည်းပဲအပြစ်ပဲတိုးကျင်လဲထွက်တော့သူမတွေးမနေနိုင်တော့ဘူးအတွေးပဲတိုးကျင်လဲအတွေးပဲတည်းဝင်သွားအောင်သူဟိုမတွေးနိုင်တော့ဘူးသူပြောတာရဲ့ပြူတာရဲ့နေတာရဲ့သုံးခုရှိတာဒီပြောတာရဲ့ပြူတာရဲ့နေတာရဲ့သုံးခုကဒီတိုးကျင်တဲ့ချောင်းကိုကိုကနေပြီးတော့တိတိချာချာစိုက်ပြီးသွားပြီလို့ဆိုလို့ရှိရဲ့ဘယ်ယုံလို့ရမှာရှေ့ပဲယုံလို့ရမှာရှိရတာအရိယာမဲ့ပဲသက်တော်ဗျာအေတေခောဥဘောအန်တေဒီအစွန်းတရားနှစ်ပါးတွေကိုဒီထိုးချက်နှစ်ချောင်းဘောဗျာအနုပကံမတခါတည်းလွတ်သွားအောင်လွတ်သွားအောင်မယုံနိုင်တော့တဲ့ခါကြပါမိသိပါပฏิဝဒတထာဂတိနာအဘိဓမ္မုဒ္ဒါငါဗျာပါမိသိပါပฏิဝဒဟာထင်းထင်းရှားရှားကြီးကိုပေါ်ပေါက်ပြီးလာတော့တာဗျာတဲ့တရားဓမ္မစက်ကြမှာဟောတာဗျာအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ခင်ဗျားတို့အားလုံးလည်းသိပြီးတကလားဒီအစိုးရနှစ်ပါးကိုခင်ဗျားတို့ကဟာတို့အစိုးရနှစ်ပါးလေဟေးဒီအစိုးရတာတွေဆိုတော့တို့လက်ရင်းချက်ချက်ကိုတိအောင်ကိုလုပ်ပါဘယ်လိုလုပ်ရင်အစိုးရတလဲတကယ်တော့ကံနေပဲအစိုးရတယ်ဆိုတာလောကီကံနေတယ်ပဲအစိုးရတစ်ပိုင်းကကာမကံနေနောက်အစိုးရတစ်ပိုင်းကကာမကံမဟုတ်တဲ့ကံနေဘယ်ကုတ်ကံနေပေါ့ဗျာအဲ့ဒါလေးသိပြီးကြလားဟာဟိုဟာလှုပ်ချင်တရားလှုပ်ချင်မတိနှုံးသားနဲ့လှုပ်ရတဲ့လုပ်ငန်းမှန်တဲ့များဟာဟုတ်ကံနေကြီးပဲပတိနုဒါနဲ့လောက်တာကိုပါဠိလိုပြောရင်အဝိဇ္ဇာလို့ပြောတယ်ဒီအဝိဇ္ဇာကြောင့်ဒီခါတဲ့ဗုဒ္ဓဟာတွေကိုအထက်တက်လောက်ကြရတာတွေအတိမှားကြီးတွေနဲ့လောက်ကြရတာတွေဖြစ်တယ်ဆိုတော့အဲ့ဒါကိုအစိုးရောက်တယ်လို့ပြောရတာပဲအဲ့တော့ကုကျွတ်တို့ရဲ့ဒါဂုံပြူပွဲမှာဓာရောက်ပြီးဂုံပြူကြတဲ့သူတွေကိုဒါကျွတ်တို့ပြောခဲ့တဲ့အချက်ကလေးတွေဟာဒါ၃၄ခုလောက်ရှိပါတယ်ပြန်ပြီးခင်ဗျားတို့စိတ်မှုကြည့်လိုက်လို့ရှိရင်သိပါပါတော့အဲအဲ့လိုဆိုတော့ကျုပ်ပြန်ပြီးစိတ်မှုပြီးညီကုန်းချုပ်အနေနဲ့မပြောတော့ဘူးဒီလောက်နဲ့ပဲကျုပ်တို့ကညီကုန်းချုပ်ပါညာဒီလိုပြောရတဲ့အတွက်ခင်ဗျားတို့ပြောရတာကျုပ်ရဲ့ဝါတာအာရဖြစ်ပါတယ်ခင်ဗျားတို့ကလည်းကျုပ်ပြောဆိုစကားနားထောင်ရတာပါဝါတာအာရဖြစ်နေကြတယ်လို့ကျုပ်ယုံကြည်ပါတယ်တကယ်လို့ပြန်ကျုပ်ယုံကြည်တဲ့အတိုင်းခင်ဗျားတို့လည်းဝါတာအာရရှိကြတယ်ဆိုရင်ဝါတာအာရရှိတဲ့အထိတ်အမှတ်နဲ့သုံးကြိမ်လောက်ဓာတုခေါ်ပြီးတော့ပဲကျုပ်တို့ပြောဆိုစကားဒီလိုချုပ်ကြအောင်ဗျာဓာတုဓာတုဓာတု